အားလုံးပဲမင်္ဂလာပါရှင်။ Comments မြန်မာ Channel ရနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျမတို့ Channel ရနေဂမ္ဘီယာဇာတ်လမ်းများကိုတင်ဆက်ပေးနေပါရှင်။ဒီကနေ့ပရိသတ်များကိုတော့စာရင်းစရာဆရာတရီစကရေးသားထားတဲ့နီမောင်ပါဝင်သောဥပတ္တခီးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါရှင်။1950ခုနှစ်ကျော်လာတဲ့အချိန်မှာဘိုးကလေးမျိုးရဲ့အောက်ပိုင်းအရက်ဒေသတွေမှာတော့အခြေချနေထိုင်ကြတဲ့သူတွေတဖြည်းဖြည်းနဲ့များပြားလာတာကြောင့်ရွာကြီးရွာငယ်တွေပေါ်ပေါက်လာပါတယ်။1950ခုနှစ်ရဲ့အရှေ့ပိုင်းကာလတွေကအောက်ဘက်ပင်လယ်ဘက်ဒေသတွေမှာဂတုံကနိအမာအေယာရွာတွေလောက်မှသာရှိပြီးအထက်ပိုင်းဘက်မှာတော့ပြင်တရဲတသောကြီးတွေသာနေရာယူထားကြတာဖြစ်ပါတယ်။ရေကျော်ကြီးချောင်းအတွင်းမှာတော့တင်ပွဲစခန်းတစ်ခု၊ချောင်းပြေကြီးချောင်းထဲမှာတင်ပွဲစခန်းတစ်ခုဒါပဲရှိပြီးတော့ကျန်တဲ့နေရာတွေမှာတော့တက်တော်ကြီးတွေကသာနေရာယူထားပါတယ်။အဲဒီတက်တော်ကြီးတွေထဲမှာတော့ကြားစင်စသက်စတဲ့တောကောင်ကြီးတွေရှိကြသလိုလက်နက်ကရောင်စုံတောင်းကျန်းသူအဖွဲ့တွေပဲရှိပါတယ်။ဖောင်ဝင်မြစ်ကြီးပေါ်မှာတော့မြင်းပစုံထောင်နဲ့ကားဖောင်တန်းတွေရှိတယ်။ကားဖောင်တန်းတွေကဝါးဖောင်တွေပေါ်မှာတဲအိမ်တွေဆောက်ထားကြပြီးတဲ့နောက်အတန်းလိုက်ရှိနေရာကြောင့်အဝေးရလမ်းမကြည့်မဲဆိုရင်တော့ရေပေါ်ရွာတန်းကလေးနဲ့တူတယ်ကားဖောင်နေရာပိုက်ကိုရေထဲချထားမယ်ဆိုရင်တော့မတွေ့ရပေမဲ့ဘေးတစ်ဖက်တစ်ချက်မှာရှိတဲ့ပိုက်တရအပေါ်ကိုဆွဲတင်မယ်ဆိုရင်လိတ်စွန်ကြီးတွေအတန်းလိုက်ပြန်လာတာနဲ့တူနေတာဖြစ်ပါတယ်အထက်ပိုင်းရောက်လာတဲ့အချိန်တော့မိမလကျွန်းပေါ်ကမြောက်တရားစေရောရှိတာကြောင့်နွေရာသီဖျားပွဲကျင်းပါတဲ့အချိန်မှာတော့လူသွားလူလာတွေရှိပြီးတဲ့တဲ့အချိန်လေးဆိုရင်တော့အသွားလာမရှိပါဘူး1950ခုနှစ်နောက်ပိုင်းရောက်တော့တက်တော်ကြီးတွေကတဖြည်းဖြည်းနဲ့ပြုံးလာတော့ဖောင်ဝဲမြကြီးရဲ့တောင်ဘက်မှာသာတက်တော်ကြီးတွေရှိပြီးမြောက်ဘက်ခြမ်းတလျှောက်မှာတော့တက်တော်တွေဟာတော်တော်ကိုနှဲပသွားတယ်။ဘိုးကလေးမြက်နဲ့ဖောင်ဝဲမြကြီးတွေးဆောင်ရာကျွန်းထိပ်မှာတော့မီးသွေးဖုတ်တယ်မီးသွေးဖို့တွေပေါ်လာရကရွာဖြစ်လာတယ်။အဲ့ဒီနေရာမှာရှိတဲ့ချောင်းနေရာအရင်တော့လေသမန်တွေကိုဓမြတိုက်တဲ့လူဆိုးတွေခိုအောင်းနေတာကြောင့်ဓမြချောင်းလို့နာမည်ပေးထားရကမီးသွေးဖို့တွေကိုလည်းဓမြချောင်းမီးသွေးဖို့တွေလို့အမတ်သားပြုတ်ပြရနောက်တော့ခေါ်ဝေါ်ခဲ့ပါတယ်။နောက်ပိုင်းမှာတော့ဆက်စုဆက်စန်းစတဲ့နေရာတွေမှာစီကားရရွာကြီးတွေဖြစ်လာတယ်။ဖောင်ဝင်မြက်ရဲ့အရှိတ်ဘက်တကြောမှာတော့ထော်စီထော်ပိုင်းစတဲ့ကရင်လူမျိုးအများစုနေထိုင်တဲ့ရွာတချို့ရှိပြီးတက်တော်တွေကလည်းတင်းတလောင်ရှိပါတယ်။ဒါပြန်တော့အဲ့ဒီနေရာတဝိုက်မှာတော့ဂမ္မရဆန်နဲ့နေသူရင်ကုန်းတစ်ခုလည်းရှိတယ်။နေသူရင်ကုန်းတန်းကမြောက်တရားကျွန်းပေါ်မှာရှိတဲ့မြောက်တရားဇေယျော်ရှိတဲ့နေရာနဲ့နနချင်းစာအနေထားမှာရှိပါတယ်အဲ့ဒီနေရာတွေကတက်ကရက်1139 1959ခုနှစ်မှာတော့ကြုံတုံးမြို့ကြီးပြတ်တဲ့အတွက်ရွှေပြောင်းလာတဲ့မျိုးစားကြီးပညာစင်ရတမ်မူနေသူရိန်တို့ရဲ့အခြေအနေချပြီးတော့နေထိုင်တဲ့နေရာလည်းဖြစ်ပါတယ်တမ်မူနေသူရိန်ရဲ့နာမည်ကိုအစွဲပြုပြီးတော့အခုတိုင်နေသူရိန်ကုန်းတန်းလို့ခေါ်ဝေါ်ခဲ့ကြတာပါအဲ့ဒီနေရာတဝိုက်မှာလည်းလယ်ရိုင်းလုတ်တဲ့သူတွေခြံဆိုင်တဲ့သူတွေလာရောက်နေထိုင်ကြတော့ရွာကြီးရွာငယ်တွေပေါ်ပေါက်ခဲ့ပါတယ်။အဲ့ဒီရွာတွေထဲမှာတော့မိုးမခချောင်းပေးမှာတည်ထားတဲ့မိုးမခရွာတွေကတရွာအပါဝင်ဖြစ်ပါတယ်။အဲ့ဒီရွာတွေကအိမ်ချေ90ကျော်လောက်သာရှိလို့ခြံကြီးတွေနဲ့နေကြတာကြောင့်တအိမ်နဲ့တအိမ်ရဝေးတယ်။ချောင်းကန်းကတနစ်ပင်တွေစိုက်ကြပြီးခြံထဲမှာဖြစ်ထွန်းတဲ့အုံးပင်ကိုအတိကစိုက်လို့ကွန်းသီးပင်တွေကကြားညက်စိုက်တဲ့အပင်ဖြစ်ပါတယ်။တရက်တက်တဲ့နေရာဆိုတော့မြေရေချောင်းရေကရေငန်ဖြစ်ပါတယ်။အုံးပင်နဲ့တနစ်ပင်ရရေငန်အရက်မှာဖြစ်ထွန်းတဲ့အပင်မျိုးဆိုတော့အပင်ပေါက်ကိုစိုက်ပြီးတော့သုံးလေးနှစ်မှပဲအသီးရနိုင်တယ်။အဲ့ဒီအခါကအုံးချံစိုက်တဲ့သူတွေဝင်ငွေကောင်းတဲ့အချိန်ကာလလည်းဖြစ်ပါတယ်။နေမောင်တို့မိသားစုကတော့ဘိုးကလေးမျိုးကနေပြောင်းရွှေ့လာကြပြီးတဲ့နောက်မိုးမခရွာမှာလာရောက်နေထိုင်ကြလို့အုံးချံစိုက်ပြိုးတဲ့အလုပ်ကိုလုပ်ပါတယ်။သူတို့ပိုင်တဲ့မြေကွက်တရတော်တော်လေးကျယ်ပြီးတော့တက်တော်တွေရှိတဲ့နေရာအထူးရောက်တယ်။ကျန်နေမှာတော့အတီးရနေပြီဖြစ်တဲ့အုံးပိန်အရေအတွက်ကတော်တော်များများရှိပါတယ်။နေမောင်တို့ကမိသားစု၄ယောက်ရှိတယ်။မိဘများကဥပရှိန်နဲ့ဒေါ်ကျင်မေတို့ဖြစ်လို့အသက်50ကျော်အရွယ်တွေရှိပါပြီ။နေမောင်မှာတော့ညီမတစ်ယောက်ရှိတယ်။နာမည်ကတော့နှင်းမေဖြစ်လို့အသက်က18နှစ်ရှိပါသေးတယ်။နေမောင်ကတော့အသက်25နှစ်ပတ်ဝန်းကျင်အရွယ်ရှိနေပေမဲ့အိမ်တော်မပြုသေးဘဲနဲ့အုံးချံလုပ်ငန်းတွေကိုသာကြိုးစားလုပ်ကင်ဆောင်ရွက်နေရသူပါ။ကျန်နေမှာလောက်ကံမှုရန်အတွက်အဖို့နှစ်ယောက်ခေါ်ထားရာကဒေသခံတွေဖြစ်ကြတဲ့စောထီးနဲ့ငမဲအောင်တို့ဖြစ်ပါတယ်။
ในยาวสันลวานีเมาเนอแต่ช่วยไม่จริงไม่ยังชีจ่าบีแต่บอกมันก็กังบีอ๋อลงเงินจวนจินจ่าเรตุเรียบเสด็จสอดทีเนี่ยไม่เอาโนนี่ผู้ใหญ่จวนองค์ชายอัศมาเอ็งจะลองสอบไปทาร์บารีเจ้ากำลังการอหน่วยน้องกาลาโกชาวป่าบีอ่ะผู้ชายอ่ะชอบเบียนเอาจ่อกังเก่งอ่ะมวยใหญ่มวยตาลีจะลาบารี ไอริชาติวชาวเมโซเอโนนอกจากตัวเชตาร์มีกว่าอัตติมาอเป็นเผ่าทารีองเป็นเผ่าเตียวชาวบุปผุเหล่าทารีไอริเอลเตียวนิมาโนต้องยากาเจนีเลนีเล่าจาระบะนิบางผู้เจนจวนจูเจนมีโอซาเทเจนองเป็นเผ่าเทเจนอเป็นเผ่าเตียวใจใส่จูจีเจนิผุเหล่าเตจิโลผุเหล่านี้เจมารอนิมาว่าเปียวเรงารมีกว่าเตียวพอร่าโตเซนเตตินี่เนวีเมโนเนอลลุยาตที่เท้าเนาะ หัวตัญญาเราว่าโจกันจะกำเส้นอะไรจุดเราจะว่าเราเล่นในใจกว่าแต่ที่เราท่ามาบอกว่านี่เป็นที่มาเมื่อเราพูดเทน่าเว่ในวันจันทร์เราที่เราดูเรื่องนี้นะมาเราลบผมมาเก่าสอดที่เราเปล่าเองงั้นเราอันนี้จะทำมาบอกหัวเจ้างั้นเราจะตามลูกเล่นในใจเราหนึ่งมาเว่งั้นไม่เอาอะไรลูกเปล่าเราปลุกเราจะรู้เรื่องกว่างั้นเราจะเช่นจะเอาลูกมาเรียกคอเรียกว่าเด็กผมมีกว่าที่พ่อในใจเราเลยเจ้าไม่มาตีอยู่ละ เอ้ติดตั้งแต่เราโดนเลยติดมาเลยหัวเจ้าชมยาตุ้งเช้าตามมาสู่ลูกเจ้าลูกเนี่ยพี่มาบอกทีมีกว่าเดียวตุ้งเล่าเต็มยี่ตุ้งยาโก้เล่าเต็มยี่โก้ยาสู่เราเลยเจ้าจูซาราพี่มาบอกเลยอารมณ์เราเลยพี่มาแค่น่าอู้กว่างั้นเราเลยโก้ท่าเต่าโจเอาเล่าหลายส่วนในเนี่ยมาแค่จะนำเอาบุกว่าชมยาโจเราไปดอกมาเมื่อคืนมูไอ้เราโซเทียเปียวเลยเราเลยใส่เทียมท้าวันเนี่ยกว่าแต่มองตียาเยี่ยสว่าเจ้าจะเต่าลูกก็นำมาหมดอ่ะ ตัวเล็กๆนั่นตัวเล็กๆเราเล็กไปสิบปอโกโลโกเล็กไปอ๋อเชื่อไม่เชื่อปุ๊กเอาใหม่อะไรสักเอาหรอเส้นเส้นเดงก็ไม่เอาอ่ะแต่พ่อจะทำไม่ใช่เปล่าไปเลยไม่อยากทำอย่างนี้มาไม่อยากเต้นจู่แต่พ่อจะเนี่ยเนี่ยงั้นเราก็ช่วยพี่สักการลาบีว่าพี่เนี่ยมาลากว่ามาเข้าเปล่ากว่าอ่ะงั้นแต่พ่อจะเลยส่วนเนาะตัวเงาเส้นวันจะมาเข้าเปล่าตัวเนี่ยงั้นเราเนี่ยเช่นตัวเราเข้าไปไหมเช่นจะอยากเกยเลยสิว่าจะไปเตะส่วนเราตัวเราแ
เอ๊ะถ้าจำเป็นอะไรตัวเราจะไม่สวยหรือตัวมันช้าบุสีว่าเปลี่ยนไปดีหรือตัวท้ายงั้นเราประกาศเลยเปล่ามาชอบไปสามลูกกว่านี่มาว่ารอทุเรศทุรุบ้ามาไม่เปลี่ยวหรอบ้าบุจำเป็นไหมตัวยังใส่เทมารอตัวฉันเนี่ยในนั้นไม่เจอที่สโลนี่เององค์จะไปเสียแต่ไม่เพื่อตัวมีแต่จูเนี่ยปัตตาเดอเจ้าเนี่ยก็รอจุดตอนนี้เลย ญาติสุยามีบารีเน่นิมาวยามีบารียาอาจารย์เต้เคมีเชนิจาร์ตุเรศิจาเป็นเมย์ญาติสุโรมานามาเน่นิมาวโนมานามากะโรเคมีเชนิมูมชิจาบ่าวจ้าเลยอาจารย์สิเอจะการว่านิมาวโนยามาเน่เมย์โอชมยากะเนต้าสกับพี่บุเร่เนเมย์ยาข้ากันติดยังเก็บเย็นเอาเชนตุตุเพ่เพื่อตัวเกจิมเชียบารีที่จังกุโรโซตินังเมย์เอาโนวาติดติจาร์มติบ่าว ญาติสุโรจังอ่ะตัวรู้ลิเจนิมาโนเล่ากันเลยองค์จังอ่ะรอตัวรู้องค์จันเนี่ยเช่นเจงเกย์นิทาชิบเมย์เองจังอ่ะรอมันนิบ่าวองค์จันใส่ผิวจ่าเลยตัวรู้เนี่ยเจ้าอีกันอีกันเจ้าวันเนี่ยสุโรมันมียาจันเล่ป่าวเลยนิมาโนจังอ่ะรอมญาติสุโรเช่นเย่เอชิบมาชิโลตัวรู้เช่นเย่อันนับเป็นมารอเจ้ามาทุนอุจังอ่ะเช่นเจงเกย์ชินิจ่าเลยเช่นเราจะตัวรู้ อันนับเป็นกุลูแต่เราดูเช่นนายจับเป็นไหมไปอยู่รอดูเช่นลงมาเจ้าจะยังอันนับเป็นมารอแต่ดอรี่ชินิจาวาดีเลยจับจะโน่จ้าจะเต้เส้นสายดอรี่สัญญาเลยสิเลยดอรี่มาสิเลยดอกำจีริยาจะขาดเลยช่วยกูเว้นลูจวนว่าว่าสายแต่ดอรี่โอใกล้ที่ไปอยู่สวยแต่ปานดีเลยจะขาดเลยเลยแต่ดอรี่อ่ะเอาลูกนี่เอาลูกมาเรียวลายเอาไปอยู่สวยแต่เด็กแต่ดอสมาเอาลูกนี่ตัวเรีย แต่เป็นเขาเล่บุลาจาริตุริมเขาบ่าวเลยยังมีพ่อบุตรจะมาโมยโนองเป็นสายพิบุมีกว่าพ่อเรตุริพี่บารีแต่เจ้าโมเอาลูกเด็ดตุริยาแต่ดีท่านจะพิบุก็เอาสุนิโกเอาลูกจ่ายยาบ่าแต่ยาวเช่นในยาวเช่นเอเยสุนพิบุตัวยาวพิบุไม่เล่ากันเยบุอะไรลูกแต่ดีท่านในยาริจาริยาชวาริมาเวชวาริเปมานี่เลยลูกจะยาวจ้าสวยขยันว่าดีเลยแล้วจะจันนิมารอชวาดาริสุโล จอร์เรโกไล่ชาร์โรจอร์เรตันยามาชอบเจสซิมเจพิโลตีสองนี่เลยอันหลังอุดอยู่อะไรแต่เจ้าโมแต่ตัวสันเนียนี่ยามาโรมีกว่าพอบีองเป็นสายพิวจ่าเรตุริกา
တယောက်ချင်းနှစ်ယောက်ချင်းမတွားရေးပဲနဲ့နှစ်ယောက်သုံးယောက်စုကတွားရောက်ပြီးတော့လောက်ကန်ကြတယ်။ညီမတို့ကတော့စောတီနဲ့ငမဲအောင်တို့ရှိရဲဆိုတော့သုံးယောက်ရှိပါတယ်။တခါတလေတော့ဥပရှိပါလိုက်တော့လေးယောက်ပေါ့။ညာတင်းစုရောမိသားစုကမိသားစုလေးယောက်ရှိတယ်။အမေဖရိယာဦးတာမောင်နဲ့တော်မြတ်တင်တို့ဖြစ်ပါတယ်။ အတန်း90ကျော်အရွယ်ရှိနေကြပြီးတဲ့နောက်တားပြတ်သူထွန်မြကအသက်23နှစ်အရွယ်ရှိလို့မြတ်တင်းကျူကနှစ်ဆယ်သုံးနှစ်အရွယ်ရှိပါပြီ။မြတ်တင်းကျူကလည်းရုပ်ရည်ချုံမလှပတလောက်မာနကြီးရဲ့လူတစ်ယောက်ပါ။အုံးချက်လုပ်ငန်းတွေကိုထွန်မြကကောင်းဆောင်ပြီးတော့တာလနဲ့ငတင်းဆိုတဲ့အလုပ်သမားနှစ်ယောက်လည်းရှိပါတယ်။မြတ်တင်းကျူတို့အုံးချက်ရဲ့အနောက်ဘက်မှာချန်စီယိုချင်းတီးဆက်နေတဲ့အုံးချက်ပိုင်ရှင်တ
ောက်စလုံးဝအရွယ်ရောက်ပြီးတဲ့နောက်တော့အကိုဖြစ်သူတင်မောင်ထွန်းကအသက်25နှစ်ကျော်ကျော်လေးရှိပြီးမြမဖြစ်သူခင်ခင်များကတော့အသက်20ပတ်ဝန်းကျင်အရွယ်ရှိပါပြီ။ခင်ခင်များကချောမော်လှပပမိတ်ရိုးရိုးအေးအေးနဲ့နေတတ်တဲ့သူပါ။မြသိန်းကျူရောမိသားစုနဲ့လည်းခင်မင်ရင်းနှီးမှုရှိကြတယ်။သူတို့ပိုင်ဆိုင်တဲ့အုံးချံကိုတော့တင်မောင်ထွန်းတို့ကပဲခေါင်းဆောင်ပြီးတော့အလုသမားနှစ်ယောက်နဲ့လောက်ကန်ရဲရှိကြပါတယ်။သူတို့စီမှာအလုသမားနှစ်ယောက်ရှိပြီးတော့ဆက်နက်ကြော်နဲ့ဖိုးတင်တို့ပါ။နေမောင်တို့မိသားစုမြသိန်းကျူရောမိသားစုတင်မောင်ထွန်းတို့မိသားစုသုံးစုဟာပိုင်ဆိုင်တဲ့အုံးချံအကျယ်ဝင်းကတော့တူညီကြသလိုစည်းဝါးဥစ္စာရှိရခြင်းလည်းမကွာပါဘူး။တိုက်တိုက်ဆိုင်ဆိုင်မိသားစုသုံးစုစလုံးကချောမောလှပတဲ့သမီးပြိုတယောက်စီရှိကြသလိုအားကိုးရတဲ့လူပြိုအရွယ်သားတယောက်စီရှိနေခြင်းကလည်းတူနေကြပြန်ပါတယ်။မြသိန်းကျူရောမောင်နှမကတော့နေမောင်တို့မိသားစုနဲ့ခင်မေရင်းနှီးမှုမရှိဘဲနဲ့တာမန်သာရှိကြပေမဲ့တင်မောင်ထွန်းတို့မိသားစုကိုတော့ခင်မေရင်းနှီးစွာနဲ့ပြောဆိုဆက်ဆံနေ။ဒါလည်းအကြောင်းတစ်ခုရှိပါတယ်။ထွန်းမြကနေမောင်ရဲ့ညီမနှင်းမရဲ့မြစ်တာကိုရရန်ကြိုးစားခဲ့ရကနှင်းမရလက်မခံမှုဆိုတော့အစမပြေဖြစ်ခဲ့ရကဆက်ဆံရရတာမန်အချင်းနေရောက်သွားရခြင်းမှာအဲ့ဒီနောက်မှာတော့ထွန်းမြကအနောက်ဘက်အုံးချံမှာနေနေကြတဲ့တင်မောင်ထွန်းရဲ့ညီမဖြစ်သူခင်ခင်မြကိုပို့ပန်းတော့အစမပြေရဲ့အတွက်ဆက်ဆံရကောင်းခဲ့ကြခြင်းဖြစ်ပါတယ်။ထွန်းမြကတော့တဘောအကြကြီးကြလို့ချမ်းစည်းဥတာချတဲ့ခင်ခင်မြတို့ရဲ့အုံးချံဘက်ကိုတော့မကြခဏသွားလို့ခင်ခင်မြနဲ့တွေ့ရမောင်ဖြစ်သူတင်မောင်ထွန်းကတော့လူပြော့လူညံတယောက်တော့မဟုတ်ပါဘူး။အရက်သေးစားတောက်တက်စားသက်ပြီးစိတ်ကျန်းတဲ့သူတယောက်ဖြစ်ပေမဲ့ညီမဖြစ်သူရဲ့အချင်းကြီးကိုတော့ဘာမှဝန်ရောက်ပြောဆိုခြင်းမရှိဘူး။မတိကျုံတော့ပြုတ်ပြီးတော့နေပေးပါတယ်။ဒီလိုနေခြင်းကလည်းအကြောင်းရှိတယ်။တင်မောင်ထွန်းကထွန်းမြရဲ့ညီမဖြစ်သူမြသိန်းကျူရဲ့မြစ်တာကိုရဖို့ရန်အတွက်ကြိုးစားနေရကြောက်လေပါပါတယ်။မောင်လည်းညီမလည်းပိုးပန်းနေကြတာဖြစ်တဲ့အတွက်ထွန်းမြကတော့ခင်ခင်မြရဲ့အချစ်ကိုရခဲ့ပေမဲ့တင်မောင်ထွန်းကမြသိန်းကျူရဲ့မြစ်တာကိုတော့မရသေးပါဘူး။မြသိန်းကျူကခင်ခင်မမင်ပြောဆိုဆက်ဆံပေမဲ့သူလိုချင်တဲ့အဖြစ်ကိုတော့မပေးပါဘူး။ဒါတော့တင်မောင်ထွန်းစိတ်ထဲမှာမကြည်မနှက်လည်းဖြစ်တယ်။ဒီနေ့တော့ရွာเจ้าမှာအလူပွဲတစ်ခုရှိရတဲ့အတွက်ရွာထဲမှာနေထိုင်ကြတဲ့သူလူကြီးလူငယ်လူပြိုအပြိုကလေးတွေပါမကျန်သွားရောက်ကြတယ်။အဲ့ဒီလူပွဲကိုတော့နေမောင်တို့၃ယောက်ကလည်းရောက်ပါတယ်။နေမရမိဘရိနဲ့တူသွားလာတယ်နေမောင်တို့ရောက်တာကိုတွေ့တော့မြသိန်းကျူဟာမမြင်ဟပြုလို့တင်မင်မျက်နှာလွှဲလိုက်ပြီးတော့အနာကထိုင်လို့နေတဲ့တင်မောင်ထွန်းကိုတော့ရေရီမောမောနဲ့စကားပြောပါတယ်တင်မောင်ထွန်းကလည်းသူ့အခွင့်အရေးပေးတယ်လို့ထင်တော့အခွင့်အရေးကိုလက်လို့မပေးဘဲနဲ့သူပြောချင်တဲ့စကားကိုပြောတယ်မြသိန်းကျူငါနဲ့ပေါ်မှာတကယ်ကိုမြတ်တာရှိပါတယ်ငါရဲ့သဘောထားကိုပြောတာလည်းကြားပြီလေအခုရက်ထီကလည်းစဉ်းစားလို့အဖြစ်ရမရသေးဘူးလားယင်ကြတော့ကျမဘဝတစ်လျှောက်လုံးနဲ့သက်ဆိုင်တဲ့ကိစ္စအားဆိုတော့တသိစကြလေးစဉ်းစားနေရတာပါစဉ်းစားလို့အဖြစ်တစ်ခုခုရတယ်ဆိုရင်ပြောပါမယ်မြသိန်းကျူကလိမ္မာပါနတ်စွာအချိုတက်လို့အဲ့ဒီလောက်ပဲပြန်ပြောပါတယ်ဒါပေမဲ့တင်မောင်ထုံးကတော့အခုလိုပြောတဲ့အဖြစ်ကိုမရမချင်းအကြောင်းထက်ပြီးတော့ပြောနေတယ်ဒီချိန်နေတော့သူတို့နဲ့မနေမဝေးမှထိုင်လို့နေတဲ့နေမောင်တို့သုံးယောက်ကလည်းတွေ့တော့စောထီယာလေးတန်တူးတူးနဲ့ပြောတယ်ဟိုဘက်အုံးချံကတင်မောင်ထွန်းနဲ့မြသိန်းကျူတို့ကတော်တော်လေးအဆင်ပြေနေကြတဲ့ပုံပဲနော်မြသိန်းကျူရဲ့အကိုထွန်းမြနဲ့တင်မောင်ထွန်းရဲ့ညီမခင်ခင်များတို့ကလည်းချစ်သူတွေဖြစ်နေကြတာတော်တော်လေးကြာပြီလို့သတင်းကြားရကွမင်းရလဲကွာသူများเจ้าနေပွားဖြစ်လို့ဒီလောက်တောင်မှလိုက်ပြီးတော့စိတ်ဝင်စားနေရတာတော့ငမဲအောင်ကစာရင်တောက်ရဲနဲ့မေးလိုက်တယ်စိတ်ဝင်စားတယ်လို့တော့ဘယ်ဟုတ်ပါမလဲကွမြင်တွေ့နေတော့လေဒီလိုပဲသိရပေါ့မြသိန်းကျူရဲ့မျက်နှာကလည်းအခုတော့လေပြုံးရွှင်နေရပါလား
ငါတို့နဲ့တွေ့တဲ့ခါကျတော့မျက်နှာတင်းနေရပဲဘာဖြစ်တာလဲမသိဘူးနော်မင်းသိစင်တော့သူနဲ့တွေ့တော့မေးကြည့်လိုက်ပါလားကွာအပြေရမယ်မရဝဲစွာတော့မသိချဘူးလောလောဆယ်တော့ပါတော့အချခံရမှသိကြတယ်ဟိတ်ငမဲအောင်ကပြောတော့စောတီလဲဆက်မပြောတော့ဘဲနဲ့ရှက်လိုက်တယ်အရောမှနေမောင်ကပြောတယ်သူတို့တွေကငါတို့မုန်းနေတယ်ဆိုတာစည်းဝါပြိုင်ပတ်တေးလို့သဘောထားနေတာကြောင့်မဖြစ်မှာပေါ့ကွာစောတီနဲ့ငမဲအောင်တို့ကတော့တစ်ချက်ကြည့်ပြီးတော့မေးတယ်ဘာဆိုင်လို့တော့မြတ်သိန်းကျော်ကရုပ်ကလည်းချောတယ်ပြော်မာနာလည်းကြည့်ရမလားငါတို့ရဲ့စည်းဝါပြိုင်ပတ်တွေဖြစ်နေလေရဲ့ဆိုတော့သူတို့အပေါ်မှာအပေါ်စည်းရဆက်ဆက်နေရဲ့လို့ထင်နေရလဲဖြစ်မှာပေါ့ဘာဆိုင်လို့လဲကွာသူလည်းသူ့လို့သူ့လို့ငါတို့ကလည်းငါတို့လုံငါတို့လုံရတာပဲလေနောက်တစ်ချက်ကသူ့ကိုထွန်းများကငါညမနှင်းမယိုပိုးပန်းတာမရခဲ့တော့သူတို့မိသားစုအဖက်မတန်တယ်လို့ဆက်ဆက်နေရဲ့လို့ထင်တာလဲပါကျင်ပါမှာပေါ့အဲဒီစကားကိုကြားတော့မှဇောတီနဲ့ငမဲအောင်တို့ကအချင်းတို့သဘောပေါက်တဲ့လောက်သဘောပေါက်သွားကြပြီးရဲ့နောက်တော့နောက်ထပ်မပြောတော့ပါဘူး။နှွေနှောင်းရတီကိုရောက်တော့မိုးမရောက်ခင်မှာအုံးချံသမားတွေပြင်းစင်စရာရှိရာတွေပြင်းစင်လှုပ်ရှားရှိရာတွေလှုပ်တယ်။မြေကွက်တွေအစ်စ်ဖော်ပြီးတော့ပြိုးလိုထားတဲ့အုံးပင်ပေါက်တွေကိုချတယ်။လက်ရှိအသီးရနေတဲ့အုံးပင်တွေကိုလည်းပြုပြင်ကြပါတယ်။အုံးသီးခိုင်အချောင်းနဲ့အရေချောင်းလို့နေတဲ့အခိုင်တွေကိုချရတယ်။အရွက်တရာခုတ်တဲ့တဲ့လောက်ကိုတော့ခုတ်ရပြီးရဲ့နောက်အရွက်တွေထဲကိုတော့စားအောင်ပုံပေးရပါတယ်။စားပုံပေးခြင်းကတော့အကြောင်းနှစ်ခုနဲ့လှုပ်ဆောင်ရတာပါ။တစ်ချက်ကတော့အငန်တိုင်းစက်တဲ့အုံးပင်တွေကိုတော့အသီးအထွက်ကောင်းစီရန်ဖြစ်ပြီးနောက်ထပ်တစ်ချက်ကမိုးဥကျမှာတော့မိုးရွာချလာပြီးရင်နောက်စားရိအရေပြိုလို့အောက်ကိုစီးကျသွားရင်တော့အသီးဖြတ်တဲ့ပတ်ကြည့်ခရူးစတဲ့သတ္တဝါတွေကအပင်ပေါ်ကိုမတက်နိုင်စေရန်အတွက်ဖြစ်ပါတယ်။ပြီးတော့မှအပင်အောက်ခြေကိုရှင်းလင်းပြီးရင်နောက်တူပီအပုပ်ရည်တွေလည်းလောင်းပေးရတယ်။ရေငန်အရက်ဒေတာဖြစ်တာကြောင့်အပင်ဖြတ်တဲ့ကနန်ပတိခရူစတဲ့ရန်နေရနေကင်းဝေးစေဖို့ထုံးကိုလည်းအသုံးပြုရတဲ့အတွက်ထုံးပုံးတွေလည်းစောင့်ထားရပါတယ်။ဒါပေမဲ့ပတ်ဝန်းကျင်တဝိုက်ကိုသာထုံးရည်လောင်းပြီးတော့အတားအဆီးပြုလုပ်ထားကြပေမဲ့အပင်ကိုတော့ထုံးနဲ့မထိစေဖို့ရန်အတွက်တတိပြုကြရပြန်ပါတယ်။အုံးပင်ကိုတော့ထုံးနဲ့ထိမိသုံးမိပြီးဆိုရင်တော့အုံးပင်တည်တက်တာကြောင့်ပါအုံးပင်ရှင်းစင်းနဲ့အုံးပင်စိုက်ပျိုးရခြင်းအလုပ်တွေကိုတော့အဲ့ဒီရွာတွေကအုံးပင်တက်တဲ့လူတွေကိုခေါ်ယူပြီးတော့အသုံးပြုပါတယ်။အုံးပင်တပင်တက်ခါကငွေတစ်ချက်ဖြတ်ပါတယ်။စံတပြူဝဲမဲဆိုရင်တော့ငွေတစ်ချက်စီ30သား35ပြားရေနံစီတပလင်း35ပြားငါးတတတပူတစ်ချက်နိုးစီတပူတစ်ချက်ငါးတပိတ်တာပစွန်တပိတ်တာတစ်ချက်မုံဟင်း30သား15ပြားပဲပြုတ်30သား15ပြား20သားယူရင်တော့တမတ်တာပေးရတဲ့အချိန်ကာလဆိုတော့အုံးပင်တပင်တက်ခငွေတစ်ချက်ပေးရတာကနည်းတယ်လို့တော့မဆိုသားပါဘူးဒါပေမဲ့အသက်နဲ့ရင်းပြီးတော့လုံရတဲ့အလုပ်ဖြစ်တာကြောင့်လည်းပေးကြပါတယ်အုံးပင်တက်တဲ့သူတွေအများစုကဒေသခံကရင်လူမျိုးတွေဖြစ်ပါတယ်တချို့ကအရက်မိုးမှအုံးပင်တက်ကြတာကောင်းတယ်လို့ဆိုတဲ့လူတွေရှိတယ်လို့အရက်တောက်ပြီးမှအုံးပင်တက်တယ်မိုးရွာနေတဲ့အတွက်အုံးပင်ရရှိညစ်တွေနဲ့ချော်ပေမဲ့သူတို့ကတက်ပါတယ်အပင်ပေါ်မှာတော့သူတို့တွေကမြောက်တကောင်ရှင့်တကောင်လိုဇောက်ထိုးလဲပြန်ပြီးတော့ဆင်းနိုင်တယ်လို့မြက်နဲ့အုံးပင်ပေါ်ကအုံးလက်နှစ်လက်ကိုကျိုင်းကြမှာညက်လို့ငတ်တကောင်ကဲ့သို့ပြန်ဝဲပြီးတော့လဲဆင်းနိုင်ကြတယ်။အပင်ရောက်ကမော့ကြည့်လိုက်တာနဲ့အချောက်ခိုင်အရေးချောင်းအခိုင်လက်ပေါခိုင်အနူခိုင်စတာတွေကိုလဲခွဲခြားသိမြင်နိုင်ပါတယ်။ဒါကြောင့်မို့မားပြီးတော့ခုတ်ချမှလဲမပူရ။ကြွညာပါတဲ့အရေးချောင်းခိုင်ကိုတော့ကျိုးနဲ့ချပြီးတော့အချောက်ခိုင်တွေတော့ဒီတမ်းပဲအညာကိုဓာတ်နဲ့ခုတ်ချလိုက်တယ်။အပင်ပေါ်မှာမောလာတဲ့ဆိုရင်တော့အုံသီးစိမ်အနုတလုံးကိုတော့ခူးပြီးတာနဲ့အပင်ပေါ်မှာပဲဖောက်ပြီးတောက်လို့အမောဖြေတယ်။အုံပင်တွေကစနစ်တကျစိုက်ထားတဲ့အတွက်တပင်နဲ့တပင်အရွက်ချင်းရဆက်နေပါတယ်။အုံပင်တက်တဲ့သူတွေကတပင်ပြီးပြီဆိုရင်တော့အောက်ကိုပြန်မစင်းတော့ဘဲနဲ့တစ်ဖက်အပင်ရအရွက်ကိုစွဲခိုလို့မြောက်တကောင်ကဲ့သို့လွှဲကနေကူးတတ်ပါတယ်။အုံးပင်တသမာချပေးထားတဲ့အုံသီးခိုင်တွေကိုတော့စူးညံ့ရှောင်းလို့တဲပေးတာနဲ့အမျိုးသားအလိုက်ခွဲပြီးတော့ပုံနေအားလုံးပြီးတော့မှအုံသီးထဲတဲ့ကိုရောင်လေးကိုပြန်ပြီးတော့ပို့ရပါတယ်။နောက်တော့လှေကြီးတွေပေါ်တင်လို့ဘိုးကလေးမျိုးမှရှိနေတဲ့အုံသီးအဝဲတိုင်းလေးကိုတွားရောက်ပြီးတော့ရှောင်းနေမိုးမခရွာမှဘိုးကလေးမျိုးကိုလှေနဲ့ခန့်ရမယ်ဆိုရင်တော့တရေတက်လောက်တွားရပါတယ်။ဈေးဝယ်ပြီးမျိုးဟာပြန်နေဆိုရင်လည်းတရေကြပြန်ရပါတယ်။ခရီးရတော့မဝေးကွာလာပါဘူးအဲ့ဒီအချိန်တုန်းကတော့ဘိုးကလေးမျိုးမှရှိတဲ့အုံသီးအဝဲတိုင်းကအုံသီးတစ်လုံးကိုတော့ငွေတစ်ချက်ပေးပြီးတော့ဝယ်တယ်ဒါကြောင့်မို့
အောင်တီချန်စိုက်ပျိုးတဲ့သူတွေအဆင်ပြေပြီးတော့တနစ်တနစ်ဝင်ငွေရလဲတော်တော်လေးကောင်းလာပါတယ်အဲဒီလိုစီးပွားရေးကောင်းလာကြတယ်အောင်ချန်စိုက်ပျိုးခြင်းတိုးချဲ့ခြင်းလုပ်ငန်းတွေကိုလည်းတိုးချဲ့ငါတာအောင်လို့အပြန့်အစိုင်းလုပ်ကင်လာကြတယ်မိုးမခရွာမှာနေမောင်တို့မိသားစုမြတ်တင်းစုတို့မိသားစုတင်းမောင်ထုံးတို့မိသားစုတွေကအဲဒီလုပ်ငန်းကိုအကြီးအကျယ်လုပ်ကင်နိုင်ကြတဲ့သူတွေပါသူတို့တုံးဦးလုပ
ထားရှိကြပါတယ်။တနေ့တော့မနက်ခင်းအချိန်မှာပဲနီမောင်စောတီငမဲအောင်တို့၃ယောက်ကထုံးတွေကိုအရေဖြော်ပြီးတော့ခြံစက်တွေကိုလိုက်ပြီးတော့ဖျန်းနေ။တဖက်ကျန်ကထုံးမြနဲ့အဖေါ်၂ယောက်တို့ကလည်းခြံစက်ကိုရောက်လာပါတယ်။ထုံးမြနဲ့အဖေါ်ပါလာတဲ့၂ယောက်ကအဲ့ဒီချက်မှာအလုံးလုံးနေကြတဲ့တာလာနဲ့ငတင်တို့၂ယောက်ဖြစ်လို့သုံးယောက်စလုံးတနိခုတ်တာတလက်စီကိုကန်ပြီးတော့မှစောင်းနှားကြာတွေ့ရတယ်။အဲဒီမြန်ကွင်းကိုတွေ့တော့နေမောင်တို့သုံးယောက်ကလုံလက်စာအလုပ်တွေကိုရက်ပြီးတော့ခြံစီအနားကိုရှောက်သွားတယ်။နေမောင်ကတော့အကဲခတ်တယ်လို့ကြည့်ရင်ကထောမြမျက်နာပေါ်ကဒေါသရဲ့ရောင်ကိုတွေ့ရတော့မေးလိုက်တယ်။ဘာကိစ္စရှိလို့လဲထောမြ။အဲ့ဒါမင်းတို့မေးရမှာမင်းတို့မေးစရာရှိလို့လာတာ။လေတံမာမာနဲ့ပဲထောမြပြန်ပြောတယ်။အေးဘာမေးမှလဲ။ညာငါတို့ခြံနေရအုံးပင်နေရောထုံးနဲ့ဝင်တော့တာမင်းတို့လက်ချက်မလားဒီစကားကိုကြားတော့နေမောင်ရဲ့မျက်နှာတင်းကနေဖြစ်သွားတယ်မင်းဘာလိလာပြောနေရလဲကွာငါတို့ကဒီလိုအောက်တန်းကြတဲ့အလုပ်မျိုးဘတော့မှမလုပ်ဘူးဒီနေရာမှာမင်းတို့ခြံနေငါတို့ခြံကက်ရက်ပဲအနည်းဆုံးကလည်းမင်းတို့ပဲရှိရလေမင်းတို့မလုပ်လို့ဘသူလုပ်မှာရောကွာအဲ့ဒါတော့ငါမသိဘူးလေတရားခံဘသူလဲသိချင်တော့မင်းပါတာမင်းအုံးချောင်လိုက်ပြီးတော့ဂရုစိုက်ပြီးစောင့်ကြည့်ပေါ့ကွာဒါကမင်းပြောစရာမလိုပါဘူးအေးတကယ်လို့ဒါလက်ပူးလက်ကျက်မိလို့ရောနေရာမှာတက်ပြန်မှာနော်အဲ့လိုဒေါသတကြီးပြောပြီးတဲ့နောက်တော့တစ်ဖက်ကိုပြန်သွားတယ်အိမ်ပြန်ရောက်လေတော့ဖောက်ခင်ဖြစ်သူဦးတမောင်ကထုံးမြအမှုရောက်အကဲခတ်ကြည့်ပြီးတော့မေးပါတယ်ထုံးမြဘာဖြစ်လာတာလဲမေးမနေပါနဲ့တော့အဖေရေနေမောင်တို့ခြံဘက်ကအလုပ်သမားတွေကတော်တော်လေးရုံမာကြတယ်ဘလို့ရုံမာတာတော့ကွညာကျွန်တော်ခြံနေရအုံးပင်နေကိုထုံးနေနဲ့လိုက်ပြီးတော့တုတ်သွားတယ်လေအုံးပင်နေကတရားတမင်လှုပ်သွားတာမဟုတ်ဘူးလားအုံးပင်တရောင်ထုံနဲ့တုတ်တာမှန်ပါတယ်။တိုင်းမဲ့သူတို့လောက်ပါတယ်လို့ဆွဆွဲရောင်မဲရမျက်စီနဲ့တွေးလို့လားကွ။ဦးသားမောင်ကလူကြီးပီပီတွေးတွေးဆာဆာပြောတယ်။မျက်တော့မမြင်ဘူးပေါ့ဖေ။တိုင်းမဲ့ချန်ချင်းဟာစိတ်ရက်လေး။သူတို့ပဲရှိရပေါ့။သူတို့မလုပ်လို့ဘယ်သူကလုပ်မှာရော။တကယ်လို့သာလက်ပူးလက်ကြံမိလို့ကတော့နေရာမှာတင်ပွဲချင်းပြီးပြီသားမှတ်တော့။ကိုမျက်စီနဲ့မတွေ့ရတဲ့ကိစ္စဆိုတာအထင်းနဲ့မပြောရဘူးငါသားရဲ့မှားတတ်တယ်။နောက်ပြောနေရာတကမှာဒေါသနဲ့မပြောရဘူး။လုံလည်းမလုံရအောင်ငါတင်ပြောရရင်တော့ဟိုဘက်ကျန်ကလူတွေရသူ့ဘာသာသူနေကြတာပါသူ့လို့သူလောက်တာပါကွာဒီလိုလို့မျိုးတော့လုံမမထင်ပါဘူးအဲ့ဒီစကားကိုလေကြားရောညာတင်းကျွာပါဝင်ရောက်ပြောတယ်သူတို့ကကျမတို့ကိုစီးပွားပြိုင်ဘက်တည်းလို့သဘောထားတော့ပြောလို့တော့ဘယ်ရမလဲလုံကျန်လေလုံမှာပေါ့ညာတင်းကျူအဲ့ဒီလိုပြောတော့မိခင်ဖြစ်သူဒေါ်မြတင်ရပါပြေရပြေချောင်းဝင်ပြောတယ်လူတွေရဲ့စိတ်တွေထဲမှာအာကာသတွေဝင်လာတယ်ဆိုရင်တန်တရားစိတ်တွေကဝင်လာတတ်တယ်အဲ့လိုကြရင်တော့နောက်ဆက်တွေရန်ညိုးရန်စာတွေပါပါလာတတ်တယ်ကွယ်တောင်းတတိထားကြတယောက်နဲ့တယောက်ရန်ညိုးရန်စာတွေများလာတယ်ဆိုရင်အန္တရာယ်ရှိတတ်တယ်မိခင်ဖြစ်သူကပြောတော့မှချုံမြနဲ့မြသိန်းကျူတို့နှစ်ယောက်ထရေထူထူဘာမှပြန်မပြောတော့ဘဲနဲ့နေရာအသီးသီးကိုထသွားကြတယ်အချိန်ကာလကညောင်းပိုင်းအချိန်ကျော်လာခဲ့ပါပြီလာကွယ်ရဖြစ်တော့ကောင်းကင်မှာလည်းလာရောက်ကမရှိရတဲ့အတွက်အမောင်ရိပ်တရားပဝန်းစဉ်တစ်ခုလုံးကိုတော့အဝတ်မဲကြီးနဲ့ဖုံးအုပ်ထားသလိုမဲမောင်လိုနေပါတယ်။ကောင်းကင်မှာတော့ကျဲရောင်တွေရှိနေရဆိုပေမဲ့အလင်းရောင်ကပြောပလောင်မလဲမူ။ဒါပြန်တော့မိုးမခရွာတဝိုက်မှာပပလည်းတတော်ကြီးတွေဖုံးလွှမ်းထားတာကတကြောင်။ရွာတဝိုက်မှာလည်းအုံးပင်အုံးတော်တွေကအရွက်ချင်းထိရှက်နေရကြောင်းအနည်းငယ်လောက်သာရှိတဲ့အလင်းရောင်ကထိုးလို့မဖောက်နိုင်လောက်အောင်ဖြစ်တာလည်းပါပါတယ်။ဒီလိုချိန်မှာတော့မုံမခရွာမှာနေကြတဲ့သူအများစုဟာအကြောင်းမရှိဘဲနဲ့အပြစ်မထွက်ကြတော့ပါဘူးအခုတလောမှာတောကောင်ရဲ့တကောင်ရဲ့အရေးအယောင်တွေကိုရွာနဲ့နေရတောဆက်တွေမှာတွေ့မြင်ကြရတာကြောင့်လည်းပါပါတယ်လူစိတ်တိတ်တဲ့ညနေချိန်ကိုရောက်ပြီးဆိုရင်တော့တောကောင်ကြီးဟာရွာနဲ့နေရနေရာရောက်အောင်လို့စဉ်းလာတဲ့ပုံရတယ်ဒါကြောင့်တရွာလုံးနိုးနိုးကြားကြားနဲ့တတိထားပြီးတော့စောင့်နေကြရအချိန်ဖြစ်ပါတယ်ညောင်းပိုင်းအချိန်ကျော်လာတော့ရွာရဲ့ခွေးဟောင်းနဲ့အတန်ခွေးဦးရဲ့အတန်တွေကစတင်ပြီးတော့ပေါ်လာပြန်ပါတယ်။အဲ့ဒီအတန်ဝကြတော့မီးထွန်းထားတဲ့အိမ်တွေကမီးကိုမှိတ်ကြပြီးတော့အမောင်းချလိုက်တယ်။ဇောဇောကမီးရောက်နေရကွက်တီကွက်ကြားရှိနေသေးပေမဲ့ခွေးဦးတန်း
ခွေးရောင်နဲ့အတန်နေဆူဆူဝါဝါကြားရပြီးရနောက်အလင်းရောင်အားလုံးပျောက်ကွယ်သွားတယ်။လူသွားလူလာလည်းမရှိတော့ဘူး။ကို့အိမ်တကာကို့ချံတကာကိုပိတ်ပြီးတော့တိတ်ဆိတ်စွာနဲ့ငြိမ်သက်စွာနေကြတယ်။ဒီချိန်မှာတော့မြတ်သင်းကျူတို့ရဲ့အုံးချံအဆက်ကိုတော့လူတယောက်ရောက်တယ်။တကိုယ်လုံးအဝတ်မဲကြီးရဲ့ခြုံနှားပြီးတော့လက်ထဲမှာလည်းပုံတလုံးဆွဲထားပါတယ်။မြတ်သင်းကျူတို့ရဲ့ခြံနှောင်းရောက်တော့အမောင်ရိတ်ကိုအကာအကွယ်ယူလို့ခြံနှင်းကိုဝင်လိုက်တယ်။အဲဒီလိုဝင်လိုက်ပြီးရနောက်မရှိမနှောင်းမှာပဲတဏီယာကချောင်းမြောင်းနေတဲ့တောကောင်ကြီးထွက်လို့နောက်ကခုံအုပ်လိုက်ပါတယ်။ခဏကြာတော့မြတ်သင်းကျူတို့အုံးချံဘက်ကစူးစူးဝါဝါအော်တန်တစ်ချက်ပေါ်လာတယ်။အဲဒီအော်တန်ကိုတော့မြတ်သင်းကျူတို့ရဲ့အိမ်သားတွေတင်မကအနီးပတ်ဝန်းကျင်တဝိုင်းမှာနေထိုင်ကြတဲ့သူတွေကပါခက်တဲ့တဲ့ကြားလိုက်ပါတယ်။ထို့များတော့လည်းတလောကအုံးပင်တွေကိုထုံးနေတဲ့အတုတ်ခမ်းရပြီးရနောက်ပိုင်းဓာလန်လက်နက်တွေကိုအသင်ပြင်ပြီးတော့တတိနဲ့စောင့်နေကြတယ်ဆိုတော့အော်တန်ကြားရာနဲ့လက်နက်တမီမီးတုံမီးတိုင်တွေလက်နက်တွေကိုယူပြီးတော့အတန်ကြားတဲ့ဘက်ကိုဆင်းလာတယ်။တတိထားကြဟိအန်တန်နဲ့တွေ့ရဆိုရင်တော့လက်မနှေးကြစေနဲ့။ထုံးမြတ်ကဓာတလက်ကိုကြစ်ကြစ်ပေါင်းစုပ်ကင်ထားရင်းရဇန်နဲ့နှစ်ယောက်ကိုတော့တတိပေးလိုက်ပါတယ်။ဇန်စင်းရောက်တော့လက်နက်တမီမီးတုံမီးတိုင်တွေနဲ့လိုက်လံပြီးတော့ကြည့်တယ်လူရိတ်လူကြီးမတွေ့ရပါဘူးတဏီယာပြီးတဏီယာလိုက်ကြည့်တော့တဏီယာကိုရောက်တော့ပုံးကလှဲနေပြီးရနောက်တော့ချုံရီရီစီးကြနေအောင်တွေ့ရတဲ့အတွက်သဘောပေါက်သွားတယ်ဒါငါတို့ခြံနေရအုံးပင်နေကိုချုံနဲ့လာပြီးတော့တုတ်တာဖြစ်မယ်ဆိုစောအော်တန်ကြားတာလည်းဒီကောင်ပဲဖြစ်မှာဘာဖြစ်တာလဲတော့မသိဘူးဒီလိုပြောဆိုပြီးတော့လိုက်လံကြည့်တော့တဏီယာမှာကြံနေခဲ့တဲ့သွေးဆက်သွေးကတ်တွေကိုတွေ့ရတဲ့အပြင်မြေပေါ်မှာတင်ကျန်နေတဲ့ကြားချီရာတွေကိုလည်းတွေ့ရတော့မျက်လုံးပြူးသွားတယ်။ငါတို့ခြံနေကိုထုံတုပ်ဖို့လာတဲ့လူရုံမှာတော့ကြားနဲ့တွေ့ပြီးတေပြီးနဲ့တူတယ်။ကျောမြပြောတယ်။တာလာပါဝင်ပြောတယ်။ဤကောင်းတာပေါ့။ငါတို့နဲ့တွေ့လို့ကလည်းတက်တာဖြတ်တာတွေလုံးမရင်တော့အမှုကဖြစ်အောင်ပါလေ။အခုသူ့စိတ်နဲ့သူသွားတယ်ဆိုတော့နားအေးတာပေါ့။အဲ့ဒီနောက်တော့ထုံပုံရောက်တဲ့နေရာတဝိုက်ကိုတော့မီးရောင်နေနဲ့လိုက်လံပြီးတော့ရှာကြတော့ကြားချီရာတွေသွေးဆက်သွေးကွက်တွေအပြင်တောင်ဘက်ကိုတရွတ်တိုင်ဆွဲသွားတဲ့စွတ်ကြောင်းရာကိုတွေ့ရတယ်ဆိုတော့ဆက်ပြီးတော့မလိုက်ရဲကြတော့ဘဲနဲ့ပြန်လဲလာကြတယ်။သူတို့ပြန်လဲလာတော့တစ်တော်ရရာကြားတကောင်ရဲ့မန်ဖီတန်တစ်ချက်ကိုပါခက်တဲ့တဲ့ကြားရပါတယ်။နောက်တစ်တနေ့မနက်ပိုင်းအချိန်ရောက်တော့မြတ်သင်းကျူရိုချန်ကအုံးပင်နေကိုထုံးတုပ်ဖို့အကြံစီနဲ့ညအချိန်မတော်မှလာရောက်တဲ့လူတယောက်ကိုတော့ကြားဆွဲသွားတယ်ဆိုတဲ့သတင်းကတရွာလုံးပြန့်နှံ့သွားတယ်။ဒါကြောင့်မို့အဲ့ဒီနေရာကိုတရွာလုံးလာရောက်ကြည့်တယ်။အဲ့ဒီနေရာကိုရောက်တော့အချင်းတို့ဘာမှကြည်ကြည်မြင့်မြင့်မသိကြရသေးပေမဲ့အချင်းချင်းထင်ရမြင်ရစကားတွေပြောဆိုနေကြတယ်။ခဏကြာတော့အဲ့ဒီနေရာကိုတော့ရွာလူကြီးဦးမွန်ထော်ရောက်တယ်။ဦးမွန်ထော်ကအသက်50ကျော်သားရှိနေသေးတဲ့ကရင်လူမျိုးတစ်ယောက်ဖြစ်ပါတယ်။ဦးမွန်ထော်ရောက်ပြီးတော့အဲ့ဒီနေရာမှာရှိနေတဲ့ထုံးမြောင်မေးတယ်။ဘာဖြစ်တာလဲထုံးမြောင်။မြင်းနဲ့အတိုင်းမှာပဲရွာတကြီးရဲ့။ညာတော့ကျွန်တော်တို့အုံးချံအောင်အုံးပင်နေရောထုံးနဲ့တုတ်ပြီးတော့အသေးသက်ဖို့လာလာဖြစ်မှာပေါ့ဟိုးတလောတော့ကလည်းထုံးနေဝင်တုတ်သွားသေးရဲ့ပြို့ဟိုမလေးထုံးပုံကြီးအရသာကြည့်ပြီးတော့ထုံးမြကလဲကျနေတဲ့ထုံးပုံကြီးကိုလက်ညှိုးထိုးပြရဲဘသူရရာလောက်တာလဲတေးသေးကြကြတော့မသိရသေးပါဘူးဒါပေမဲ့ကျွန်တော်တို့အပေါ်မှာမနာလိုဝင်တုံစိတ်ရှိကြလို့မကောင်းကြံကြတဲ့သူတွေပဲဖြစ်မှာပေါ့ဗျဒီတိုင်းနေလို့တော့မရအောင်လေတေးတာဘသူပဲဝါလဲဆိုတာသိအောင်တော့စုံစမ်းမှဖြစ်မှာအလောင်းကိုတွေ့အောင်လဲရှာဖို့လိုတယ်ဒီလိုမှမဟုတ်ရင်တော့ရွာကိုအမှုပတ်အောင်မယ်လေ။ तू ကဘလို့တိမ်မန်းမှမသိရဥစ္စာဘလို့ရှာကြမလဲဗျ။ငါအကဲခတ်ရတဲ့လောက်ကတော့ကြားဆွဲသွားရလို့ထင်တာပဲ။အဲ့တော့တော်ရဲတောင်နဲ့လိုက်ပြီးရှာကြတာပေါ့။ဦးမွန်ထော်စကားကိုကြားတော့စွန်းစွန်းဟာစူးစူးညံ့ညံ့ပြောဆိုနေကြတဲ့စကားတန်တရားမီးဟိုရီနဲ့ဖြန်းချလိုက်တယ်လို့တိတ်ဆိတ်သွားတယ်။တော်ရဲလိုက်ရဲ့အခေါ်ခံရမှဆိုးတဲ့အတွက်ဦးမွန်ထော်ရဲ့မျက်နှာကိုမကြည့်တော့ဘဲနဲ့မတိမတာနဲ့ပဲမျက်နှာလွှဲသွားကြတယ်ဒီချိန်မှာတော့လေးများတာလှန်နေကန်ပြီးတော့လူရွယ်သုံးယောက်ရောက်လာပါတယ်သူတို့တွေကနီမောင်စောတီငမဲအောင်တို့ပါသူတို့သုံးယောက်လာတော့ထွန်းမြတို့တော်တော်လေးအံ့ဩသွားတယ်ထွန်းမြတို့စိတ်ထဲမှာတော့ထင်မှတ်ထားကြတာကနီမောင်တို့ချံဘက်ကလူတယောက်ယောက်ကထုံးတော့ဖို့အတွက်အကြံစီနဲ့လာကြတဲ့အချိန်မှာတော့ကြားဆွဲခံရတယ်လို့ထင်တာပဲမဲ့သုံးယောက်စလုံးကိုတွေ့တော့တော်တော်လေးအံ့ဩသွားကြတာဖြစ်ပါတယ်နေမောင်ကတော့အနားရောက်တော့ဥမွန်ထော်မေးတယ်။အဘထော်တော်ရဲသွားမလို့လား။အေးလေအလောင်းလိုက်ရှာမှာပေါ့ဟ။ကျွန်တော်တို့သွားရှာလိုက်ပါမယ်။အဘထော်နေခဲ့ပါ။ငါကရွာလူကြီးတယောက်ဖြစ်နေပြီလေ။အကြောင်းကိစ္စရှိမှ
နောက်မှာချက်နေလို့ဘယ်သင့်ပါမလဲတော်ရဲသွားဖို့ဘသူတွေလိုက်ကြအောင်မလဲတော်များတို့၃ယောက်ကပါလိုက်မယ်လို့ပြောတော့အားလုံး9ယောက်ဖြစ်သွားတယ်အားလုံးကဓာလန်လေးများစတဲ့လက်နက်တွေပါကြပါတယ်ညတော့ကတောကောင်ကြီးဝင်သွားတဲ့လမ်းကအနောက်ဘက်မှာရှိတဲ့တောဆက်မှာပါမြေပေါ်မှာတော့ချင်းရီကျန်နေပြီးရဲ့နောက်အလောင်းကိုဆွဲသွားတဲ့လမ်းတစ်လျှောက်မှာလည်းစွတ်ကြောင်းကြီးဟာကျန်နေပါတယ်ဒါပြန်တော့ရန်ကောင်နေအောင်နေတဲ့သွေးဆက်သွေးကွက်တချို့လည်းတွေ့ရပါသေးတယ်နေမောင်တို့၃ယောက်ကတော့မိမလာကျော်တတော်ကြီးအတွင်းမှာအမဲပြတဲ့အတွေ့အကြုံရှိရဆိုတော့မကြောက်မရွံ့ရှိကြပါမယ်အတွေ့အကြုံမရှိတဲ့ထွန်းများတို့၃ယောက်ကတော်ရဲရောက်တာနဲ့တော်ကြီးတောင်ကြီးနဲ့လိုက်ပြီးတော့ကြည်ကြတယ်တော်ရဲရောက်တော့သွေးဆက်တွေအပြင်သစ်ပင်တွေသစ်ကိုင်းတွေနဲ့ညီလိုကျနေခဲ့တဲ့အဝတ်အစားတွေကိုတွေ့ရတယ်ဆိုတော့နေမောင်ကောက်ယူပြီးနန်းကြည့်လိုက်တဲ့အခါမှာအဝတ်အစားမှာသွေးနဲ့နေအပြင်ချွေးနဲ့အရက်နဲ့နေပါရနေတာကိုတွေ့ရတယ်သူကအရက်မိုးအောင်တောက်ပြီးမှဒီချံဘက်ကိုလာလာနဲ့တူတယ်။အင်းကြီးစာမှာအရက်နဲ့နေရာရနေသေးတယ်။ဦးမွန်တော်ကခေါင်းညိတ်လိုက်တယ်။အဲ့ဒီနေရာကဆက်ပြီးသွားတော့ရမမဲရိုင်းအုတ်တရတဝောဝောနဲ့ထပြန်နေတဲ့အတန်ကိုကြားရတော့နေမောင်ကရက်တံမို့အချက်ပြလိုက်တာကြောင့်အားလုံးရှက်လိုက်တယ်။အလောင်းရှိတဲ့နေရာဒီနေရာနဲ့တိတ်တော့မဝေးတော့ဘူး။အဲ့တော့အလုံးတတိရှိကြပါ။ဦးမွန်တော်ကပြောတယ်။တောကောင်နေရာသူတို့ဖမ်းနာတဲ့တားကောင်နေကိုနေပါမှာမစားဘူးညာဖမ်းမိလာတဲ့အချိန်မှာဘိုက်ပြည့်နေအောင်စားတော့ပြီးအခုလောက်ဆိုရင်တော့တနေရာမှာအေးအေးဆေးဆေးအိတ်နေလောက်ရောပေါ့ညာဘက်ရောက်တော့မှတကြော့ပြန်ပြီးတော့စားလိုက်မယ်နောက်တော့လက်နက်တရို့အသင်ပြန်လို့ရှေ့ကိုဆက်ပြီးတော့ရှောက်တဲ့အခါမှာတော့သင်ပောင်းပြိုက်တိုးတွေရှိတဲ့နေရာကိုရောက်တော့တနေရာမှာအလောင်းကိုပြန်တွေ့ရအလောင်းကမောက်ရအနေထားရှိလို့အပေါ်ပိုင်းကတောကောင်ကကိုက်ဖြတ်စားတောက်ထားရတဲ့အတွက်အကွင်းလိုက်ကြီးပြတ်ထွက်ပြီးတချို့နေရာတွေမှာအယိုးတွေပေါနေပါတယ်။သွေးစုံနေကြတဲ့ရမမဲရိုင်းနေရာလေတဝောဝောနဲ့ရှိနေကြတာတွေ့ရတယ်။အဲဒီနေရာရောက်တော့နေမောင်တို့ချက်ချင်းမသွားသေးပဲနဲ့တယောက်နဲ့တယောက်အတန်မထွက်စေဖို့တတိပေးရင်အခြေအနေကိုကြည့်ရယ်။အခြေအနေကရမမဲရိုင်းနေရာတဝောဝောနဲ့ပြန်နေကြတဲ့အတန်ကလွယ်လို့တခြားဘာမှအတန်မကြားရဘူး။ငှက်အော်တဲ့အတန်လည်းမကြားရ။ညအော်တဲ့အတန်လည်းမကြားရပါဘူးအလောင်းရှိတဲ့နေရာနဲ့ဝေးတဲ့နေရာတွေမှာသာအော်တန်ကြားတယ်ခဏကြာတော့မှနေမောင်တို့၃ယောက်ကအလောင်းနောက်သွားပြီးပက်လက်လန့်ကြည့်လိုက်တယ်ဟမ်ငတေးပါလားဦးမွန်ထော်ကရေရွှန်းလိုက်တယ်ငတေးဆိုတာကမိုးမခရွာမှာနေရသူဖြစ်လို့အရက်သမားတယောက်ဖြစ်ပါတယ်သူကအမြဲတမ်းအရက်မူးနေရာကြောင့်အလုတ်ခိုင်းကျင်တဲ့သူမရှိသလောက်ပြန်ကြအလုတ်လုတ်ပြီးတော့စားတောက်နေရတဲ့သူလည်းဖြစ်ပါတယ်တနည်းခုတ်ခြင်းအုံးပင်တက်ခြင်းပြိုးနှုတ်ခြင်းလှေငားလိုက်တဲ့အလုပ်တွေအပြင်တော့တခြားသူတွေကငွေပေးလို့တော့၎င်းအရက်တိုက်လို့တော့၎င်းခေါ်ခိုင်းနေဆိုရင်တော့လောက်ကန်ပေးလေးရှိပါတယ်သူ့ကိုဘသူကထုံးတုပ်ခိုင်းတာလည်းမသိဘူးနော်ထွန်းမြောက်ခတ်တိုးတိုးရေရွှန်းလိုက်တယ်ဒါတော့ဘယ်သိမှလဲသူ့ကိုမေးမှသိမှာပေါ့ကွာကဲပါအဖြေသိရပြီဆိုတော့အလောင်းရွာရဲပြန်သိလို့လည်းမဖြစ်ဘူးတောထဲမှာပဲကျင်းနဲ့နဲ့လေးတူးပြီးတော့မြမြုပ်ခဲ့ရတော့မှပဲငယ်ငယ်ရလှုပ်ခဲ့တယ်လို့အလောင်းကိုနှက်တိုက်ပြီးတော့တောကောင်ပြက်လိုက်ချင်သေးတယ်ကွာ။ဦးမွန်ထော်ကရေရွတ်ပြီးတော့ပြောတယ်။နှက်တိုက်တယ်ဆိုတာဘလို့ပြောတာလဲရွာတချင်းရဲ့။ထုံးမြမေးတယ်။နှက်တိုက်တယ်ဆိုတာကတေပြီးသားအကောင်ကိုတနက်ခါလိန်ပန်းပန်ပြီးတော့ပလက်ထားရတယ်။အားလုံးပြီးတော့မှပြင့်မယ်မဟုတ်ဆိုကအနည်းဆုံးတစ်ပင်ပေါ်ကလင်းစင်ထိုးပြီးတော့စောင့်ပြတာလေး။ကြားလူကိုတတ်တဲ့အခါမှာလူနောက်ကတတ်တယ်လို့စားတဲ့အခါမှာလည်းပလက်မစားဝင်ဘူး။ဘာဖြစ်လို့လဲအပငမဲအောင်ကဝင်ပြီးတော့မေးလိုက်တော့ကြာလူရဲ့မျက်နှာမကြည့်ဝင်ဘူးကြောက်တယ်ဒါကြောင့်စားရင်တော့မှမောက်ရထားပြီးတော့မှစားတာလေအလောင်းပလက်ထားရဲဆိုရင် तू မကြိုက်ဘူးဒါကြောင့်ပြန်မောက်တဲ့အခါမှာနှက်တိုက်ထားတဲ့အလောင်းကပြန်မောက်လို့မရဘူးတခါတလေအဲ့ဒီအလောင်းရဲ့လက်တရားကြောင်းကိုဖတ်ထားတာမျိုးလည်းရှိတယ်အဲ့ဒီအချိန်ကြောင်းကိုအနီးကပြစ်လို့ရတဲ့အခွင့်ကောင်းပေါ့ဒီလိုပြောပြပါတယ်အဲ့ဒီနောက်မှာတော့ကျင်းနဲ့တူးလို့ငတိအလောင်းကိုမြုပ်နှံပေးရနောက်တော့ရွာဘက်ကိုပြန်လာခဲ့ကြပါတယ်။ဓုံးများတို့ချက်နဲ့အနောက်ဘက်မှာကဲ့ရဲ့ရှိနေတဲ့ချက်ကဥကြော်နဲ့ဓုံငွေရင်တို့ရဲ့အုံးချံပဲဖြစ်ပါတယ်။တားဖြတ်သူတင်မောင်ထုံးကအလုတ်သမားတချို့နဲ့အတူအလုတ်လောက်ကင်နေရပါ။တင်မောင်ထုံးကအတောက်စားမကင်းတဲ့သူတယောက်ဖြစ်တဲ့အတွက်ခေါ်ထားတဲ့အလုတ်သမားနှစ်ယောက်တရားလည်းအရက်ကြိုက်တဲ့သူတွေဖြစ်တယ်။အလုတ်အားရနဲ့သုံးယောက်သာအုံးချံထဲမှာအရက်ပလင်းထောင်းလို့အရက်တောက်တယ်။တင်မောင်ထုံးကအသားမဲမဲနဲ့အရက်ကြိုက်တယ်လို့ကွန်းကြိုက်တဲ့သူလေးဖြစ်တယ်။ဒါကြောင့်အရက်မတောက်တဲ့အချိန်တွေမှာ
Gong go beset te ma mep de te biro, wani de de. Beset kulo ni yeni de bari. Duaro, jo ya zandane tu de ya pipe me, jo ye tomore miatin tu goro, net that the bozani adre, miatin tu yem net dao, shabu ya adre tu zani yaba. Miatin tua, tu o quen ye beaten the loud door baby, to tu the da pioso, sassanes over me, tu lo zenet a puro mabi babu, da da, de mounton se te maro, matimane pipe me. Below Mamma Denimo, Demontoa, Nya Denzuye, Nitao, Miabame, Nya Denzuye, a go pietu, Tom Yagaro, Demontoyan Nama Kinkim Yane, Tituwago, Shawni at Rozawabi, Tao Demonto Jamie Bame, Tao Taya Mimena, she is a raw, but the don't know me, you be naked by. A coolenya biting of Yaldoma, Tom Yatea, Titu Kinkim Yatao, Shalpio, lie out tree by. Karai Lobe, own the tire, Kura or Dremma. ตรึกใจอยากจะมาทอมยาเนี่ยตรึกอ๋อคิงๆเนี่ยอี้จี้สกาเปียวเลยอะกูจม่าวจ้าวยันละตะบุเกษาไปรอลงมาเลยลงมาบ่อมยาเยอะกูว่าเลยมยาเนี่ยอดุเนจะมาบิจับไปแม่จับไปแม่บ่เพิ่นรู้เลยมีบ่าเรออติเปียวขึ้นจ้าวยาวเมลิตรุตะบ่อตุบิรอลุบิรอมามิงลาปวยตรึกกะอึ้มจีมาบ่อนาวเนี่ยลาวดอเพียงลุบป่ะเมอะไหลาวเฉิงซวยโลไม่ย่ารออูเนาะบ่เพิ่นรู้เลย จม่ามากูวันศุกร์นี้เว้ยเฮ้ดิสกาวจ้ารอทอมยาเตียวกาวนับปันนี่จีตัวเลยเนี่ยจะเก็บย้อนหลังจม่าจะเล่ายี่จี้เกี่ยวกับกูยานี่ป่ะมั้งล่ะกูยังต้องเล่าเล่าชีวิตกูอาจจะช่วยลงพิจารณาเลยตอนนี้จ้าจม่ามีบ้านเนี่ยกูจะมองทอนตีตัวมูมีเล่าเลยไม่ได้จะเล่าเสียงมาปุ๊บวันเนี่ยมีบ้านอะไรตีไปปีอ๋อดีจะเล่าหน้าละจม่าเล่าเท่าเสียงมาไหมเก่งเก่งยังก็เสียงปุ๊บวันนี้ยังไม่นานเนี่ยกาวนี่จะอะไรเด้ อะไรน่าจะทอมยาเตียวเปลี่ยนวันเลยน่าไปมารอทอมยาเตียวคิงคิมยานี่เราไม่ดูรอบ่าวน่าจะตั้งหลายหลายจ้ารอทอมยาเตียวองค์เจ้าจวีมาอัตตะขันลายยัยอาศัยลุมยาแดนเดียวงาจ้าก็ใส่วันเปียวตีสงนาราบ่าอาจจะยังมองอีตันสักเฉยเพี้ยนนี่ไปลุดเต็มหัวเพี้ยนเดนี่ยากูรอชัวลุจีอุโมงทอยจ้าลุสิสิจิสุเรจ้าลุดเต็มหัวไปเอาลองดีได้ไม่ท่าจ้ะมันน่าจ้ารอมา เสสุกะกะเปลี่ยนเดียวอาจารย์จำมาใช่ไหมจิโลพิโรอาลังก็อวดเทเน่พ่อเอาท้าพิโรเล่าตมาริยาสามจีนียาชาบารีมีอาเทนจิโรมีตาสัวมันมีอะไรไหมเนี่ยทอมยาเตียเรนสุโรจิโรเล่บุสุยโตกายชาเตมีอาเทนจิโรใส่เทมาเล่ตุโรตุโรอัตวิรินเนปองาโกทอมยากะปตุเนมาเชนโยยันสามชีบาบูตัวปตุอามยาตัดจ่าเล่ป้าจังตัดจ่าเล่ โอ้ป้าเจ้าหนีมาโน่นี่อย่ารอเพื่อนน่าชี้เก็บบุหรี่ตัวตาดำยาละตัวเจ้าเตะมือมือจุ้ยไปน้าเตะตัวนี้มันน่าไปเนาะเสสุกะกะดูสักคำมูมาช่วยก้าวสาวเนี่ยเปลี่ยนใจชาวโลอาล้างหัวเสสีเลยแต่เด็กกันจะซีเรียลชูบิโอไม่เลยอุโมงค์ท้อที่ว่ามาดูเลยเล่นเล่กันเนี่ยลูกเป็นยังเราชี้เลยเล่นเนี่ยมีอะไรไอ้นั่นเราชี้ยาวไปเลยเจ้าเอ็มเราชี้ได้ยาวไปจะไม่ต้องอยู่เรื่องยาเจียมจูบู อาศัยตรงนั้นมีสามจูบอะไรเอาเสียสิยังไม่เดี๋ยวพี่รอทอมยาจ้าวสายนี้มีอะไรก็โน้ตอยู่ไปรออุโมงค์ทอยเองอุตวาลุไม่ต้องอะไรตัวเรียวคอยอยู่สิเดอาศัยสิขยายตัวเรียวเทม่านิมาวโซทีงั้นไม่เอาหนูต้องเอาเลยไปตัวว่าอาต้องอยู่เรื่อยเนี่ยมีอะไรเดี๋ยวบ้างจะขายชุดตัวใจยาไปสักคำว่ามาช่วยยารอลูเรียวเสียไม่ยันเนี่ยชุดอะไรมีอะไรเดี๋ยวบ้างจะขายจีชุดเสียไป อะไรลูกเสียรอว่ายังไม่สู้จะอยากเช็คเลยอุโมงค์ทว่าเลี้ยเจ้าหน้าเจ้าต้องพิจารณาสิ่งที่เจ้ากูจวนจวนจริงจริงที่เรื่องรอกูยิบย่อเสียสิบเลยหลงเงินมีอะไรนี่เลยเป็นมารออุโมงค์ทว่าเองอาจจะพิจารณาจุ่มเลยจะไม่เห็นเลยว่าสาตาพิจารณาเสียสุขกูเป็นหน้าจ่าย เดี๋ยวมองตรงนู้นต้องอย่าเลยล่าวาเลยนี่มองนู้นยังเป็นมาเลยนี่มองนู้นต้องอย่าเอาไปอุบาสิมาเช้าลาบิโอตัดเดมีเลยเดี๋ยวมองตรงว่าตัดเดมีโบเช้าลาเลยยาเต็นจูเนี่ยจุยข่าวมารบพิโรเลยยาเต็นจูงานนี้กูจะเสียมก้าวมาบุตัวประตูยาตัดจ่าเลยจะมารู้เลยจ่าวรอตีสามตีบาบุลูเรียดิลูบาเวเลยสีว่าจะเป็นเจลูเป็นลายส่วนบุบิโอเจ้าบุกเอาเนี่ยเนี่ยเลยตัดเดมีเนี่ยบ้างยาเต็นจูว่าเขาเนี่ยจะอะไรเด้ จะเกี่ยวรอจะมองทุ่มโยนสกากะจะพัดดาวเจ้าจ้องไล่เดสกามโยบ้าเจ้าลายตุเรีย
Asia mabe wadani. The da dine ne canapian tozare. Amyo the miriale, tepo piopo yan adwa. Aim the bet in yama, meepo be or pinsani zare. Nemo noaro, tomia alango, tabo yan adwa. A number odori tema, since out de duasa. Pian setine, count set de duasa de. Ari locuro, but do gama de bio malotin zare adwa. Nemo noa loca beats and pibari. Juaremaro, let the malo jens in the duria, count set be bio. Bientetin, set in yarima. Bonya ne, parties in a bulo bioma, along with tea, now door, a ball ponguro, then yam a bait the bene, dee diamond and all like barry. Nenny bay yaw door, a gumbo guro, tamene hini tetari pagane, say like goyayo bar, then beat tapio, yazin yaw de a camaro, meet a more drab bar, bensin beat tapioma, a bago bialari, a bama wangoni zari durigo, tamin boy in a bensin be tamin twinny barry. Nimano Bianara Drio, De Mountono Wango, Tamin Boy Bianbini, Mia Dinzua, Mianbe May, Tamin Wensaya now, Mamma Biovene, then now, great holiday. That's our Nimanoa, Udamano, no cello, Biamo Biano, Udamau Biore, Nima. Minoculo la bicuni be our desu de Marigue, Tamisaya de Umala, Tamin Sabio, my Biama lague, Missaro ba ui, Aya be immortal Bioma with Savarome. To look your beer on Nemo no pay, Pianwa Zavari. Nemo no Pianwa Romia Denzua, now got Lansing Nere. Yaw wines in your door. Ancient ma tolo tare, gonna piantea, pay wine, go wine, you lonely zare. Everything was out door ma, Nemo no pian yaw lare. Do not ado, Uba shane, siazi Uban gongle, a drew barbari. Uban gongaro, day sound your bama near Caesar de Alpiabi, Nemo no net drolly commission nere. Dab the no, Uta mauno ne e male, se guta beburez or tizo mare. Ubangawa, bay no save the yabje, muese guta in niane, bayoga gure niare male tetsu mare. Nemano dava ne adu, Ubangama, balares oro, Uta maunoa imbo colo, gonsin lepetti ne ekane. Saiva la, Palomia tibio, jaula ravale. Nene baya nima yaula bio, la bibio bialo diare. Kamyada, Tomya Draga, say Magamabu. Deluba Vesia ye. Gansma Soria, Nisa Dolly, Dinobe Kanyara Boli. Uda ma one any at the Nibiori. Da Gansma Sori Nisa Lop said Dam Hobu. Magalne Dure Nisa Lop, Kanyara Ba. Eh? Siaya, Balumia Dia Valley. Tomya Jero Dia, Mamma Da. Yan it Samja Kanyalo Dia Sorao, Nima Biopjalo Dibi Babi. Hobaris ya ye. Belady la visitor, dear Kango, your diabila. Matia di Bausia ye. Belady sinny in a mua drone at the yamam hobo. Mimian diallo, Tomyao sickai, bobby mimian diamabo. Pelo simale. Doa a dati doabame, winya shini di ye. Do ya winyo sickai no, dear Kango di mama. Sego e tava. Now tetany yadane. Come yai down that it, dear Kango di yamaba. Dillo biobi and now do. Ubangawa nimao kore, ayan naba ondore ma tare, alonsen shi yao senwari. Ashi canabian temaro, aulin demizi re tonabi yanao, pay wine gawaini, shank omnibari. Eri pay wine nimaro, demount tonu doyale, wayo bio kasari. Anaupa maro, ondor jadine, among yadi shinibari. Along tire niamaro, she nancy me ain't delongo tonu, daima titari. A cowbo maro tamin bagane, say le goya bagane, den be tara duya bari. Anya yado ni mao mire. Aba, allow po dem lulae. Maho bao gua, mea zang lula, mazao bao. Arabian blue lo male. Do ya win ye o blue lo ya maze or up your yayo mave. Zello bio bio ubangawa. A cow and now get bio, a dago only. Bio, a cow will lend it don't say bobby your bure. Tomya ye. May a winyan dinya machine de la. She need the resort to cuckoo lope yaba. Aro a combo ma dentare, temimpagan ni ya shuidwari. Gau me. May dinya machine de resoe, abjora di tanata. May obdu that is or at the alloa me. That de lu mimetie, the alluro miyamabo. May the ya coniam a pitio, may winyan penny amiso, went to a dwala lujarily. Uban gawa, sagao shabby and now door. But when they are nip, then let they say, Ning that worry. Now, door must a gow subjane. Connie a bee, demani lumi yarabu. That's I nanny out, dwyame.
အဲ့တော့မင်းမသွားခင်မှာမင်းကိုတတ်တဲ့တရားခံကိုသိအောင်လှုပ်ပေးရမယ်မင်းမသိရင်ဝိညာဉ်တွေကိုမေးနတ်တွေကိုမေးရင်သူတို့ဟာဘယ်နေရာသွားရမယ်ဆိုတော့ပြောပြလိမ့်မယ်ငါပြောတာကိုသိရင်သမင်းပကံနေရာထပ်ပြီးတော့ရွှေ့ပြပါအောင်ဥပံကောင်အဲ့ဒီလိုပြောတော့အခေါင်းပေါ်မှာတင်ထားတဲ့သမင်းပကံကိုမူလနေရာပြန်ရွှေ့ပြတယ်ကောင်းပြီလေသွားပြီတော့ဒီလိုပြောပြီးတော့မှနှစ်ယောက်သားအိမ်ဘက်ပြန်လာတယ်အိမ်ပေါ်မှာတော့ဦးတောင်မောင်ဒေါ်မြတ်တဲ့မြတ်သိန်းကျူရောစိတ်ဝင်စားစားနဲ့စောင့်နေကြတယ်။အိမ်ပေါ်ရောက်တော့မှမေးတယ်။အချင်းနေကဘလို့လဲဆရာကြီး။သူ့ကိုတတ်တဲ့တရားခံဘသူလဲဆိုတော့မကြခင်သိရမှာပါ။သူထွက်သွားပြီ။ဂျေဆုတက်လိုက်တာဆရာကြီးရဲ့။နေမောင်တို့ပြန်ခါနေတော့မြတ်သိန်းကျူကမေးတယ်။ညာအကိုတို့ဘာဖြစ်လို့ထမင်းမစားပဲနဲ့ပြန်သွားတာလဲ။အဖေနဲ့မယားကျမအပြစ်တင်နေကြတယ်။ရေမချိုးရသိလို့မစားတာပါ။ကျွန်တော်တို့ကအလောင်းပြင်ပေးပြီးမှထမင်းဝိုင်းအဝင်နေဆိုတော့ကျန်တဲ့သူတွေအတွက်အနောက်ရှက်ဖြစ်မှာစိုးလို့ပါ။နေမောင်အလောက်ပဲပြောပြီးဥပံကောင်းတဲ့အတူပြန်လာပါတယ်။အချိန်ကညာဦးပိုင်းအချိန်ကိုရောက်ပါပြီ။တရွာလုံးတိတ်ဆိတ်ငြိမ်သက်လို့အမောင်ရိတ်တရားနေရအနက်မှာဖုံးအုပ်နေတယ်။ရွာထဲမှာအာသူပိုင်ရှိရဆိုတော့ညာအချိန်ရောက်တာနဲ့အပြင်းမထွက်တော့ဘဲနဲ့အခုလောက်ငြိမ်သက်နေတာပါ။တခါတလေတော့ဆွဲဆွဲငယ်ဦးလိုက်တဲ့ခွေးတန်တွေပေါ်လာပြန်ပါတယ်။ရွာစွန်ဘက်မှာရှိတဲ့တဲ့ရင်တလုံးထဲမှာတော့မိမတယောက်နဲ့အရွယ်သိပ်ပြီးတော့မကြီးလာသေးတဲ့ကလေးနှစ်ယောက်ထိုင်နေအောင်တွေ့တယ်။မိမနမယအေးမီဖြစ်လို့ဖိုးတင်ရဲ့မိမပါ။ဖိုးတင်ကအတူပါအိမ်ကဖဲဝါကိုရောက်နေတယ်။အေးမီကအိပ်ပျော်နေရကခွေးဟောင်တန်နေကြတယ်ဆိုတော့ပြန်နိုးလာတယ်။သူမပြန်နိုးလာတော့တဲပေါဝါမှာစိတ်လိုထားတဲ့တကောင်ပွန့်လို့အိမ်ထဲကိုလူတယောက်ဝင်လာတော့တွေ့တယ်။အေးမီကနှာခေါင်းနဲ့အနံ့တမျိုးရတယ်ဆိုတော့စဉ်းစားတယ်။ဒါမတိုင်မှရတဲ့အနံ့မျိုးပဲ။ဖိုးတင်များမသားအိမ်မှာဖဲချပြီးတော့ပြန်လာတာလားမသိဘူးလို့တွေးတယ်။သူအဲ့ဒီလိုတွေးမိရနဲ့လှမ်းမိလိုက်တယ်။ဖိုးတင်လား။ဒီလိုမေးတော့တဲအတွင်ရောက်တဲ့သူကပြန်ပြောတယ်။မဟုတ်ဘူးငါထုံးမြ။ဟင်?ဒီစကားကိုကြားတော့အေးမီကခေါင်းနှစ်ပန်းကြီးပြီးတော့အယံလန့်သွားတယ်။ကြောက်ရွံ့မှုတွေနဲ့တကောလုံးတဆက်ဆက်တွေတုံနေ။ကိုထုံးမြရဲ့ကျုပ်ကတော့လာမချောက်ပါနဲ့တော့တောင်းမှမှာတယ်။အသက်ခတ်တူတူနဲ့တောင်းမှပြောဆိုတယ်။အရော်ရက်တဲ့သူကပြန်ပြောတယ်။ငါဘသူတတ်တာလေအဲ့ဒါတွေကျမမှမသိတာဘသူတတ်တယ်ဆိုတာနင်သိတယ်အမှန်တိုင်းမပြောလို့တော့နင်းနဲ့ကလေးနှစ်ယောက်ကိုတတ်ပြန်မယ်ဒီလိုတော့မဟုတ်ပါနဲ့သိတာတွေရောပြောပြပါမယ်ငါ့ကိုမပြောနဲ့မနဲ့လင်းရွာလူချင်းအိမ်ကိုတော့ပြောမပြောရင်နောက်နေ့ညမှာနင့်ကိုငါလာတတ်မယ်ဒီလိုပြောပြီးတော့ရက်နေတဲ့သူကပြန်ဆင်းသွားတယ်အေးမရလဲကြောက်လန့်နေရင်ဆိုတော့တညာလုံးမအိပ်နိုင်မယ်နဲ့ဖြစ်တော့နောက်တနေ့မနက်မိုးလင်းတာနဲ့ရွာလူကြီးဦးမွန်ထော်အိမ်ကိုသွားတယ်။အေးမီရေစောစောစီစီဘာများလာလောက်တာရောကျမပြောစရာရှိလို့ပါတကြီး။အေးပြောဘာပြောမှလဲ။ညကိုထုံးများကျမစီကိုလာတယ်။ဟင်?အဲ့ဒီစကားကိုကြားတော့ဦးမွန်ထော်တော်တော်လေးအံ့ဩသွားတယ်။ဒါနဲ့မျက်စိမျက်နှာပြက်နေတဲ့အေးမီကိုအကဲခတ်ပြီးမေးတယ်။အသက်ခံလို့တေးပေးတဲ့လူကရောက်လာတယ်ဆိုတော့မစီနဲ့တာရှိလို့ဖြစ်မှာပေါ့။နင်တို့ဘာလို့လောက်ခဲ့တာလဲ။ကျမလည်းတိတ်တိတ်ကြကြတော့မသိဘူး။ဒါပေမဲ့တိရသမ ्या တော့အမှန်တိုင်းပြောပါမယ်။ဒီလိုပြောပြီးတော့သူမသိတဲ့အကြောင်းအရာတချို့ပြောတယ်။ကောင်းပြီလေ။နေအဲ့ဒီလိုလာပြောတာနေရောက်ကြာရောတခြားဘသူရင်းမှမသိစေနဲ့တော့ကြာလား။ဟုတ်ကဲ့ပါ။ဒီလိုပြောပြီးတော့အေးမီပြန်သွားတယ်။အေးမီပြန်သွားပြီးရဲ့နောက်တော့ဦးမွန်ထော်လည်းဆက်စုကတ်ကိုလူလွတ်ပြီးတော့ခေါ်လိုက်ပြန်တယ်။မနေ့ချိန်ကိုရောက်တော့ဖိုးတင်ပြန်ရောက်လာတယ်။တညာလုံးဖဲချထားတယ်ဆိုတော့မအိယာတရားနဲ့ခေါင်းကငိုက်ကြလို့နေပါတယ်။အိမ်ရောက်တော့အေးမီစားစရာပါရှိလဲသမင်းကျမ်းပဲရှိရတော့မိဖို့ပေါ်မှာလေမနေ့ကကင်နာရငပိထောင်းရှိတယ်ဒါပြန်အဲ့ဒါပေးလေဒီလိုပြောတော့အေးမီကပကံလေးကိုသမင်းကျမ်းနဲ့ငပိကောင်ထည့်ပေးလိုက်တယ်သမင်းစားနေရင်နဲ့ဖိုးတင်ရမျက်စိမျက်နှာတိတ်မကောင်းတော့အေးမီအမှုရောင်ရှိမိရတဲ့မေးတယ်နေပါဖြစ်နေရလဲအေးမီဘာမှမဖြစ်ပါတော့ညတရေအချောက်ခံရတော့မအိပ်ရသေးဘူးအေးမီကထရေတူတူချက်မပြောတော့ဖိုးတင်ရသမင်းဆိုင်စဉ်းစားတယ်။တရက်ချောက်ခံရရဟုတ်လား။ငါမတိုင်ရောက်နေတော့နင့်ကိုတယောက်ယောက်ကလာပြီးတော့ကြံစီရမဟုတ်ဘူးလား။မဟုတ်ပါတော့။နေရမဟုတ်တာလှုပ်ဖို့တော့စိတ်မကူးနဲ့နော်အေးမီ။ငါကြောင့်နင်သိရမလား။လက်ဘူးလက်ချက်တွေ့နော်ငါတက်မှာနော်။အေးမီကဘာမှထက်မပြောဘူး။သမင်းစားပြီးတော့ဖိုးတင်ရအိတ်ရဝင်ပြီးတော့အိတ်တယ်။ခနာချင်းတွင်ပဲအိတ်ပျော်သွားပါတယ်။စောကံပြန်ချိန်ကိုရောက်တော့သူတို့အိမ်ကိုရွာတကြီးဦးမွန်ထော်ရောက်တယ်။နောက်ကလည်းဆက်စုကကပလိန်လေးယောက်ပါတယ်။အိမ်ထဲကိုရောက်တော့အဲ့လိုနေရဖိုးတင်ကိုနှိုးပြီးတော့လက်ထိတ်ခတ်တယ်။
ပေါ်တင်ရအိတ်ချင်မှုတူနဲ့မေးတယ်ဘာလို့ကြတာရောမြမင်းလောက်ခဲ့ရမင်းသိမှာပေါ့ဦးမွန်ထွားအဲ့ဒီလိုပြောလိုက်တယ်နောက်တော့ပလိတယောက်ကအိမ်ထဲကိုဝင်ပြီးတော့ဖွက်လို့ထားတဲ့ဒူးလေးနဲ့မြားထည့်တဲ့ဘူးကိုယူလာရဲဆိုတော့ဦးမွန်ထွားမြားတန်တဲ့ကြောင်ထုတ်ယူကြည့်လိုက်တယ်အဲ့ဒီမြားကတော့ထုံးမြရဲ့ကြောမှာတွေ့ရတဲ့မြားတန်နဲ့အတူတူပဲဖြစ်ပါတယ်အဲ့တော့ဖိုးတင်ကခေါင
jobu. Papa lo tu mian minta yara le. Ero puting ya biore. Jemang tu yen jema. Keng keng mian ne tu mian roa. Cetu rip seni ya doro jawi. Aku keng keng mian go wen shiro. Tu mian upa demi ne cing sui ni le. Da jam jemang tu wat takan lo. Mian ne pita lai dawa. Dabi hodo loro angati te yau ga. Tu mian u cian nama tong bong ne shau ni roa. Jang sui ken yari. Era palo pu dora le. ทอมยาวเจนี่ยังอุ้มเป็นอยู่ท้องต้องผู้ตัวอะไรอธิการอยู่เยอะจังก้าจะพัฒนาในมังนุ่งอบมาเช่นเลยไปหรอเพื่อต้นอาบยามเจน่าวะจ้าเลยเจมังทองเจนสีเกียร์วะจะลบย้อนเลยอะไรน่าจะเปลี่ยนตัวเจมังทองยังในเอ็งอุดว่าชาเป็นแม่ไม่จุ๊บบ้าบุแต่จำโมพูดเจ้าจะขายข้อตัวไปยังน่าจะทอมยาวเอ็งอุดว่าเลยเจมังทองว่าพูดเจ้าเอ็งอุเปลี่ยนเดียวเดียวเดี๋ยวเดินจ้าเลยอะจอเรียวทบีตัวเลยจะมันตีเลยจ้าวะ อู่ตาเมาโนมิตาสัวทอมยาวเตะเตะเจียกันโอ้ตียังชอบมั้งก้าอุ้มเป็นเนี่ยทงโตเคเรจ้าวยันนี่กูว่าตีไรใช่เมียเต็นจูว่าเราอกูเพื่อตัวจะใส่เลี้ยมก้าวเที่ยร่างกันเจ้าตัวมันนี่เนี่ยเองอ่ะนี่เมาโนมิตาสัวพอมาเทมยันนี่เลวลูกเบียวสุดสั้นนารีอุปาเจ้ามีด้วยมีรอตัวเล็กสิมก้าวเสด็จอู่ตาเมาโนมิตาสัว เสียใจอุปนิสัยเก่าชาวโลกคนนี้เป็นอย่างจังตาสกุลเกิดตัวมีเงินจะอยากแข่งปอบเอาอย่างจริงจังสิ่งที่มาเลยจีสุดจะมาเลยแต่มองทว่าเป็นจุลเกษียณโจตานีสิ่งแรกมันแบบจุลเกิดไปไหมอากูรู้มุมมันปอโรมีอาสวะที่เล่นจังยุติแต่เนี่ยพูดใจเองโอ้เป็นไรดียาวนี่จังเสนจวะลายยาวเปลี่ยนเนี่ยเจ้าเล่นแต่จานเนี่ยจอร์เรกุทบีไว้เสนจวะเลยจังยาบานี่เนี่ย ตู้บ้านอพยพขยามาสุราจาวทวีตวางเก็บไว้เจ้าเรามาเจ้ามองทนจะยาวเทียวนี่หรือเปล่าตู้สีมารอซาดอมเสียเลยมาป่าเล่นเลยมาป่าวะบุเจ้าเงยจะทีตั้งสุรอตั้งยานี่อะไรมาไม่ยาวบุอาเจ้าเงยเล่นยันนี่ป่าเจ้าเงยเจ้าหน้าบ้าบีทีเจ้าที่ยารอป่ามาไม่ใช่ยามาตั้งยานี่เอ็ดจ้ะไปเที่ยวมาเลยตัวรอลิซาเล่าหนี้เลยสู้จังวะชีสานี่เป็นแม่ตั้งเสียชีอามาชีบ้าบุฮับลุลละว่าไม่เลย ดีใจสนิทรวมไม่เพียบผู้ชอบจะพังขยามาแต่จ้าเลยตัวเสียไม่ชิวที่รู้ด้วยตัวปีรอหมอเป็นส่วนเนี่ยยาวแหลมเป็นจิตจะเป็นเอามาเจ็บจะเล็บจะเว้นทางไรเดียากาเลยจะยาลองเพชรชายารอจะยิ้มมาเลยไม่อยากเดียวจ้าจะมอมอเป็นแบบเนี่ยเอี้ยวตัวไปอาจจะเป็นเราจะเอี้ยวตัวมันไม่เดียวนักเขาเนี่ยมาเอาปงนั่นลุลูชารอมาเพียงมีหนูไรจีรอจอร์มาเอามาเยี่ยดียาพงล้วนสับจุนีบาบี ตัวเนี่ยมันนิ่มไม่มารอสาวเจ้าชายไปตู้จีนี่เลยลุจยาวเย่ปงบันแต่เดียวเข้าว่าด้วยประตูเลยงาจ้าสวยขยันลุตยายงาจีเลยเหม็นขนาดเราไปรองาจ้าสวยขยันระเฮ้กูรู้เหม็นเลยยาวไปงาไม่ตั้งปานเลยไม่เอางาไม่ตั้งปาวไม่เอาแต่เมตต์ไม่เมียนเอามาเช่าเนี่ยไปเลยจะลุจยาวไปยันเอาจ่อเงาจะเย่ปงเย่กับเช่นกันเนี่ยเปลี่ยนเจ้าตัวเลยแต่มองทว่าอันนั้นแต่จ้าเนี่ยเลจีรอยาวแหลมเป็นจีเอากาชั่นลาเร่ เจ้ากำจิวจุยาเรศรอชาบีเย็นจูซาเป็นแม่มลุดตัวบ้าบุเนาหน้ายาวเนี่ยเจ้ากำจิยาเนากาเนี่ยคงเอาไรเดเนาแต่เตยมารอเป็นเลี้ยงเนี่ยจูอุ้มมันทว่าจวดตาเดจูบ้าคอลูจอร์เรนไลชารอยาวแหลมเป็นจีจะเป็นเอามาชอบเย็นเซมเจเน่ตีส่งเนี่ยเจ้ามาทงยาหลังกูตาเปลี่ยนลุดจุยาระเจ้าจอร์เรนมาไม่มีโอกาสเลยลุสุเรยาเดนจูโรเนี่ยเองมาทอมยาเอ็นายกิสาปีตัวเอ็นเอาเยจ่อ อุปนิสัยชอบเด็กนิมมองอะไรอดูรูปลาลาไปอุตามาโนมิตาสัวก้ามมอนสัวเนจูโซเอคเนหัวยาก้าเสียงเจ้าลาเบียกุญย์ปีกันลูกจโนตาทอมยาอัตเคียนยาเจียกันโอพมิเกราจะเกี่ยวใจสุดจะมาเสียเย่อกุโรตุโรเลตุโรปจูเรอากุโตกันนี่เนจบข่ายเจ้าจ้าบ้าบีเตเรตุเลตีบีอัตเจ้าเดียวเดตุเลเจ้าตัวบีจิลูเบปโอมาก้าวหน้าเลวเดตุเรสุระ จ้าเสียพงเวทาลุไม่ยาบุพระเจ้าเลี้ยงสุรตุรุกุลุริยะมันนึกแต่จ้าแต่โลสาวสาวปีเย็นนัดจะยาเลี้ยมใจจ้าบุแม่มาเอ
ကောင်းကောင်းပြောရမယ်ဆိုရင်တော့ဒီလိုမကောင်းတာလုပ်တဲ့သူမကောင်းတာကြံစည်တဲ့သူတွေကိုပရလောကသားတွေအားတော့မှသဘောမကျကြဘူးဟုတ်မယ်ထင်ပါတယ်အခုလည်းသေသွားတဲ့ထွန်းမြရဲ့ဝိညာဉ်ရပေါ်ထုတ်ပေးလို့အမှုမှန်ပေါ်ခဲ့တာပါဒါကြောင့်ဒီလိုအကူညီလာပေးတဲ့ဆရာကြီးတို့ကိုကျွန်တော်တို့မိသားစုတွေအားကျေးဇူးတင်ပါတယ်ဥပန်ကောင်းခေါင်းတစ်ချက်ညှိလိုက်တယ်ပြီးတော့ဥတမောင်ကဆက်မိတယ်ဒါထက်ဆရာကြီးတကူးတကလာတာကိစ္စအထွေထူးများရှိလို့လားဥပန်ကောင်းကကွန်းအစ်ကကွန်းတရာကိုတော့ပါဇက်ထဲမှာထည့်လိုက်ပြီးတာနဲ့ခမရတို့အကူအညီပေးဖို့လာတာပါဘလို့အကူအညီများလဲတခြားတော့မဟုတ်ပါဘူးတလုံးကခမရတို့ခြံတွေကအုံးပင်တွေထုံးတော့ခံရလို့အခုသေးတဲ့ပင်တော့သေစားပြုတ်နေပြီလို့နေမောင်ကပြောတယ်အဲ့တော့ပြန်ရှင်အောင်လုပ်ပေးမလို့လာကြတာပါဗျာသေတော့မေအုံးပင်တွေကိုပြန်ရှင်အောင်လုပ်ပေးလို့ရသလားဆရာကြီးကျွန်တော်ကခုတ်လဲပြစ်လိုက်တော့မယ်လို့စဉ်းစားနေတာအတီးရတဲ့အုံးပင်တစ်ပင်ရဖို့ကနှစ်တွေတော်တော်လေးကြာအောင်စောင့်ရတယ်မလားဒါကြောင့်နာမကျန်းဖြစ်နေတဲ့သစ်ပင်ကိုပြန်ပြီးတော့ကောင်းလောင်ဆေးကုရမှာပေါ့ကဲချန်နေသွားရအောင်ဒီလိုပြောပြရနဲ့ချန်နေဆင်းလာတော့ဥတာမောင်ပါလိုက်တယ်ချန်နေမှာတော့တာလာနဲ့ငတ်တင်တို့အလုံးလုံးနေကြတယ်နေမောင်တို့လာတော့တွေ့တော့အံ့ဩနေကြပါတယ်အဲ့ဒီနောက်တော့ဥပန်ကောင်ကမေးတယ်ဒီလောကထုံးထုတ်ခံရတဲ့အုံးပင်တွေကိုမင်းတို့မှတ်မိရမလားမှတ်မိပါလေဆရာကြီးထုံးတွေကိုရေးဆေးချလိုက်ပါပဲအေးအဲ့ဒီပင်တွေကိုအပေါက်ကြကြလိုက်ပြီးတော့ဖောက်ကြဟုတ်ကဲ့တာလာနဲ့ငတိရောကဓာရီစောက်တေကပားရဲ့ရှူလို့ထွက်သွားတယ်။နေမောင်မင်းကသူတို့အိမ်ဘဝငပိတိုးစာလောက်တက်ရှူလာခဲ့။ဒီလိုပြောတော့နေမောင်ကအိမ်ဘက်ကိုသွားလို့မြတ်တင်းကျူစီကငပိထဲထားတဲ့အိုးငယ်တလုံးတောင်းပြီးတော့ပြန်လာတယ်။နောက်တော့ဥပန်ကောင်ကဖောက်ထားတဲ့အုံးပင်ပေါက်တွေထဲမှာယူလာတဲ့ဖြူဖြူစေးလုံးတလုံးစီကိုအရင်ထည့်တယ်။ပြီးတော့မှငပိကိုအပေါ်ကနေထည့်လို့အပေါက်ကိုရှင်စည်းနဲ့ပြန်ပိတ်လိုက်တယ်။ gain နာမကျန်းဖြစ်နေအုံးပင်တွေကိုဆေးကူပေးပြီးပြီတရက်နှစ်ရက်ဆိုရင်တော့အရွက်ညူတွေပြန်ထွက်လာမယ်တပတ်နှစ်ပတ်လောက်ဆိုရင်ပုံမှန်အချိန်တွေပြန်ရောက်ပါပြီဂျေစုတင်လိုက်တာဆရာကြီးရဲ့အဲ့ဒီနောက်တော့အိမ်ဘက်ပြန်လာကြပြီးအိမ်ပေါ်ပြန်ရောက်တော့မှဥတာမောင်မေးရယ်အုံးပင်ကိုထုံးရင်နဲ့တုံရင်ဘာဖြစ်လို့တင်ရတာလဲဆရာကြီးဒီလိုမေးတော့ဥပန်ကောင်ပြောတယ်ဓာတ်သဘောပေါ်လင်းဓာတ်ခိုက်တယ်လို့ပြောရမယ်ဒါကြောင့်သိရပါဓာတ်ခိုက်တယ်ဆိုရင်နှက်တိုက်တာထက်ပိုဆိုးတယ်ဗျအုံးပင်ကိုထုံးရီတုတ်လိုက်တာနဲ့သိရတာအကြောင်းကဒီလိုပါအုံးပင်ကတနင်းကနွေထုံးဝစနေတန်းနေနဲ့ခွဲမယ်ဆိုရင်တော့အုံးကပါကားတက်ထုံးကလည်းပါကားတက်ဖြစ်နေတယ်ပါကားတက်ခြင်းတူနေတာကိုအပြင်ကတုတ်လိုက်မယ်ဆိုရင်တော့အပင်ကသေးပြီးထုံးကိုအပင်ထဲကိုထည့်မယ်ဆိုရင်အပင်ကပြန့်ရှင်နိုင်တယ်အဲဒါကြောင့်အတွင်းထဲကိုထုံးကိုထည့်ပေးပြီးတဲ့နောက်မှာငပိရအပုတ်တက်ဆိုတော့အငန်တက်နဲ့အပုတ်တက်ကိုကြိုက်တဲ့အုံးပင်အတွင်းကိုထုံးနဲ့ငပိထည့်ပြီးမယ်ဆိုရင်တော့ရပိုင်းအတွင်းပြန်လဲပြီးတော့ရှင်သင်ရခြင်းမှာဒါဖြင့်စွစွအုံးပင်ထဲကိုထည့်လိုက်တဲ့ဖြူဖြူအလုံးလေးတွေကထုံးကိုလုံးထားတာပေါ့နော်ဟုတ်လားဆရာကြီးဥပန်ကောင်ကောင်းကြီးလိုက်တယ်အမှန်ပါပဲတော်တော်လေးစိတ်ဝင်စားစရာကောင်းတာပါလားတောရရဲမှာဓာတ်ပညာနဲ့တိုက်ရင်စုံတိုက်ခံရတယ်နတ်တိုက်ခံရတယ်လို့ထင်တာစပယ်ပယုံဝညက်နဲ့ဝါးနဲ့ထောင်းရင်သိတယ်နင်းစီပင်ကိုဝါနဲ့ညှက်ထောက်ထားရင်အပင်တန်ပြီးတော့အပွင့်နေများတယ်ဗျဟုတ်ကဲ့ပါပိန်းတဲ့ပင်ကိုအင်သားနဲ့ထောက်တယ်ဆိုရင်ရှေးသမျှအသီးတွေကျွေကြကုန်တယ်ပိန်းတဲ့ပင်တွေကိုအင်သားရိုက်ထည့်မယ်ဆိုရင်အသီးတင်ပြီးတော့များလာပါတယ်ပြီးတော့ခရမ်းပင်ရှင်သန်ကျင်နေဆိုရင်အုတ်ခဲပုံမရတယ်မာလကပင်ပေါ်လူတက်ရင်အသီးမသီးတော့ဘူးဘယ်ရီအော်လိုပြာနဲ့ပတ်ရင်အတန်တိတ်သွားတယ်မိချောင်းသားနဲ့စနွင်းထည့်ရဆိုရင်အရေးပြောသွားတယ်မိချောင်းသားချက်တဲ့ဟင်းအိုးတွေစနွင်းထွက်လိုက်တယ်ဆိုရင်အသားတုံးတွေကဟင်းအိုးတွေကိုပျောက်သွားတယ်။တော်တော်လေးစိတ်ဝင်စားစရာကောင်းတာပဲနော်။အိုးဖုတ်တဲ့ဖူထဲမှာဇီးဖြူသားတစ်ချောင်းပါသွားတယ်ဆိုရင်ပျက်စီးတတ်တယ်။ဒါကြောင့်ဇီးဖြူတစ်ချောင်းအုတ်တတောင်းလို့ဆိုရရှိတယ်လေ။မှတ်သားစရာပါပဲ။ပြောရရင်တော့အများကြီးကြံမှသိတယ်။ဓာတ်ပညာသိရင်တော့တော်တော်လေးအသုံးဝင်တယ်။မသိတော့တော်တော်အန္တရာယ်များတာပေါ့။ဒါကြောင့်ရှင်းစရာကြီးကဓာတ်ခါရင်နှစ်တိုက်တာတည်းဆိုရဲဆိုရဲစကားကိုထားခဲ့ကြတာ။ဆရာကြီးပြောတော့မှပဲဒီအကြောင်းအရာကိုသိရတော့တယ်။တောမှနေကြတဲ့လူတော်တော်များများဒါတွေမသိတော့တခုခုဖြစ်တာနဲ့စုံတိုက်တယ်နှက်တိုက်တယ်လို့ထင်ကြတာ။ဦးတာမောင်ကအဲ့လိုပြောတယ်။ဒီလိုပြောဆိုပြီးတော့ပြန်ဖို့ပြန်တော့ဦးတာမောင်ကငွေတချို့နဲ့ဆရာကြီးဥပန်ကောင်ကိုကြော့ပေးမယ်လေဥပန်ကောင်မယူပါဘူး။ပြန်ခါနေတော့နေမောင်ကပြောတယ်။ဦးရိုးချံပတ်မှာကိုထွန်းများမရှိတော့တဲ့အခုအချိန်မှာတော့ကျွန်တော်တို့တက်နိုင်သမျှစောင့်ရှောက်ပြီးတော့အကူအညီပေးပါမယ်။စိတ်မပူပါနဲ့ဗျာ။ကျေးဇူးတင်ပါတယ်မောင်နေမောင်ရဲ့
จะลบเยอะไปยันเอาจอในมาวเนอุปนิกาโนเองแบบกูจะลากี้ใจอาจจะยังรอยาวว่าอาจจะงูจะลากี้ไปล่าสัญญากูยาวหน้าวิสุรอกางเกมาลายาวอาจจะเต็มสิ่งนี้จำไม่ไหมองไปองดอรีเนปสิ่งนี้มุมขาดจะไหวมารอลายาวงาจูดูเจเจนเอาไปอันเลี้ยงไปไหนมาเลยเพราะว่าไม่ส่วนเนาะว่าอายุจานี้เลสเซมิติยังเกิดตัวไม่เพียวเพียวไปสิไปเสกุจะล้มมารอแต่ดอรีอาคู่เอาหนี้ ดอกางจียามุมขาจอบกูมาจากนาเซนบินลูเนจวนนารีโอลายาวปีโรเช้าเมียวเนียสุโรอาลองตัดดีเนนิทานจ้าใหญ่เฉยมะยันในสาวเจ้าจานีอพยพเราเดียวปะปีสองเราแกมปีโรนิวันนาเนอีเนวันเนจะก้าวไปฉันจะก้าวกูลงในเอาไปโลอัตตันได้ตีเนนิจายคลิงอุตันเลมจ้าใหญ่ขวยอัตตันเอามาจ้าใหญ่ตลอดได้สิ่งนี้ไปชาลูจีอุโมงทว่าโนโซทาราเจ้า จ้าหลังกับบาลิมยาเรโกเลเองใจมาอัตเตนสาวน้าใจเอเยกิซาชิเอโซเอโนจะจินอัตตงจูนาโบมีดอมมีใจในเล็บเจน้าใจแต่จังโมโจกังจิโอจุยเอโนจุยเรเอียวากะละจะเข้าโลอัตเซปิยาเมโลชวาลุจิยามาทายอัตเตอเองไหนมาเลวากะละจะดีใช่ท้าใจนิมานุต้องยาวกาจ้าหลังกับบาซาเรลันนาเดียบเจเลมยาลันนาเดียวเลอัตเซนเตนสาวน้าไป ญาติเนี่ยใช่มารอเต้นโซนีตัดท้ายเอ็มยังอายุเจ้าชิ่งต้องจูนายโมงับปูเต้นเต้สิเอสิปารีที่เตะเอสิโกเลว้าบุรีเนี่ยเทปิโอสาวนายญาไปยาวเลยเลจ่าเกี้ยนสาวปิโอตัดที่เนี่ยนี่ญาไปยาวจ่อต้องยาวตากบเจ็บปอมาทายเนี่ยเอเอซีซีสกับจูเร่นี่มาญาเต้นจู่ว่าเชียงเอาเนี่ยจุยเนาะฉันดูรู้เว้นเนาะพี่โอ้สุดสั้นนายยาเลยตะเกียจเจ้าสาย อากูตุยอากูทอมยาตีพี่โอมาเน่าไปเนาะเนเน่เปียงเล่ตัวตัวเว้นเนาะซอที่อาพี่โอเลยเปียงเล่มาบอกว่าตัวเนี่ยบาลูลูปเซนี่จะมองทัวร์เลมชิโร่เลยอากูรับไปดูอากูยามเลสุระแต่พอเปิดตัวลูปเซนมาบอกว่าไม่เอาเยสกาวจารอเซนี่เนี่ยแต่พอจ้าสอบจงไรเดนี่มั้งไม่เอาไม่ได้จู่เซ็งเหมือนสาวละไม่เอาไม่รอนี่มาว่ากังขาเลยพับเซนลูเลยยาเต้นจู่ว่าโชว์อารมณ์มาเลยมาหน้าจีเอ จ้าเจ้าเส้นวันใจน้องตัวเล็กขึ้นมาไม่บุเลยจ้ารอแม่มาหนีไปหนีมาเย่แต่เขาตีจ้ารอกูเทนนั่นเองเส้นจะไม่เป็นหนี้ตัดเองกว่าแม่งเลยอย่าตบว่าเป็นเนื้อจวนใส่กะเส้นจะไม่ดีจ้าว่าเราไม่เอาเย่ตัวว่าตาเอซีซีอาการตานี่อะแม่ไม่เอาไปหนี้ยาชอบมีตัวสามีออกมาป้าจ้าแค่นี้เอาไหมซอที่ยาวเว็บจ้ารอไม่เอาอะน้าเธอเรียกเจ้าเส้นไม่จ้ารอไปหนี้สกัดจะตัวเองยาวไว้เชิงกู จอลารีข้ามารอมีเต็นจูโรเองเปก้าว่ากันแล้วจะเข้าเดตันซาเดนใจแต่สิ่งนี้เชิงสุรอริยต้องวิ่งใจแต่เองอาสาวิเข้าใจเนี่ยใจเองเนี่ยไล่ปีรอเข้าใจเนี่ยว่ากันแล้วจะเข้าเดตันนี่จะยังลงเป็นนั่นด้วยนิมานุต้องยาวกันนิยากันนิทายก็แล้วจะเข้าแต่จารามีเต็นจูโรเองเปก้ามันละแล้วในเดือนสุริยต้องจำไหมมีแต่เนี่ยว่าจะกลายสุเกจ้าจะลบย้อนไปยันเนี่ย และในกรีอาโยเปียโนมีเต็นจูโรเชมเบโกกูเร่เชนเจียเส้นนี้รออริเชงโกจอลไลจานีจะไปเชนเนียวชาวเตเชนเนียวชาวโตตาลันเองเจโนเนียโกจุยตุโรเนียวกาตาลันเนียวไกนับไปไหมตุโรเลียวเจ้าเลนิจาร์เอปงมาพับเสตาเลยเชนเซนังเงดีเล่นไปโยเปียเนียไปโยมีเอาเนลันทุโรองโดเรวันวายโตกาวโยเชกันเนจุนายาเอตาลาบโยเร่ตาโซเอโนเชนเนียวเนวิเทเนตัดที่ท้าจานอ จานเอองดีเอทารีกูรังเทวเวนโลและนัดเดียบเจเนอุตามาอุทอมยาเจเนมีเต็นจูโรต้องยาวกาเซ็งมิชารันเนปเดนเปากาทรัพย์ปิโอจีจายนิมาว่าเอเนปยาวเวนปิโอจักรีไปท้าบุแลมปิโรมาปิโอเวนปิโอจักรีไปท้าจายดิโอมานิมาโนเลจูนาเรมยาเจเนโอที่เดซิติตงโลเซนเดมเจเนลีเปลีเตมาสร้างจายดีใจมารอนิมาสร้างจีเนอองโดเรโกคงโลเวนลาเร จ้ากำจิ้วเล่นตัวใหญ่องค์ละดีใจมาทุจริตลายยาวเจ้าเล่นไปอยู่ด้วยอะไรบ้างจ้ากำจิ้วลูนี่ยาวลากูแต่เพียงสามต่อปีตัววิสระเจ้ายังจะไม่ใช่เยี่ยนเต็มเต็มเวลาไปองค์เชนิโอเจ้าจะขนาดจะเป็นเชนิโอจีเอวูกาอุโมบิโอนั่นแค่ไหนน้าจ้าอามาเยดีใจยาเอ็งเชียบกูเรียกว่าสวรรค์เนี่ยเช่นกันเดนิมาว่าเชนิโอจีปีโอลีเนมยาวเจเน่เจเน่ลียาวกา และนัดเดียวกันไปอยู่อันเส้นเส้นสามใจกูเราเนี่ยมันนิมวิชาวโตโตกาวจียาเสด็จไปอยู่อันนั่นแค่ไหน
ลูนั่นจะรออูกาวมอบอยู่อันนั้นคันนี้ป่ะอะไรเอชินี่ยามย้อนเนี่ยจะพูดอาการส่งเอชินี่ป่ะเว้ยถ้าเจ้าหนีมาว่าสัตว์จันโลเอซิลูมย้อนแต่เนี่ยจะเด้ไม่ใช่มันน้องมาเว้ยสอดทีเนี่ยงไม่เอาโนบจะเด้ย้อนแต่เนี่ยจะถอดตัวเลยเลี้ยงยกขึ้นแต่ย้อนจะถอดอันนี้เนี่ยดูย้อนแต่ต้องสั่งสั่งลงว่าดอกกำจิ้วที่มันเรียนสุร ว่าเอาเงินอัตตันไปลงนักกูแลนทรัลไลท์ออมเป็นเนตตาบีมีบอกกูเป็นใจจะกี่กี่จะเก็บเงินพินิยอัตตันเนี่ยเป็นท่าเป็นเมื่อสิ่งเดินจ้าจะเจ็บเป็นเลี้ยงจ้าตัวเองน่าจะทอดตาจีเน่นิสัยอย่างองค์เล่าเจ้าเดียวใกล้ลงนี้อัตตันเนี่ยนิสัยอย่างองค์เล่าเจ้าเดียวจ้าเรียลูเล่นนิจัยอัตตันนี่กูอัตตันน่าจ้าเนี่ยเลยที่เดี๋ยวสิกาเป็นลูตัดตัวกูมาสู้ ด้วยส่วนใหญ่ในตีนายในสิ่งมีพิษเดือดส่วนนิมานัวลีเนียกูท้าลายไปยานาอันนี้ก็ใจขาดบุอัตตมจูนายเนจ้าแหลกกับบาริโอการบียานเอเอซีซีสั่งในใจขณะจารอแมนพีดันลูเล่เนียอัตตันในที่พิพิญญ์ใจตัวเองอารมณ์มาและในจำเป็นอย่างในทุกที่เองดอกกำจียารอองเปียวก้าวสายลงยิ่งตันนิบาบีอะไรคารมาตัดที่ท้าบีโอเป็นชั่วลายเองดอกกำจีน่าอยากดอมามีอย่างในทุกที่อัตมชิโย อารมณ์มาสาวเนี่ยมีอาจารย์อบเจ้าหนูอยู่ไรเดไอเนี่ยจะไว้มาเลยมีใจเนี่ยทนน้ำไปไรเดขณะจารออุตามาโนเซมบีจีจารีอาคามารอจะอันต์ออนเนี่ยพี่ไปอะไรน่าจ่อจะว่าลงแต่เดินจารันเนี่ยลาบิโอจีเออุตามาโนเชื่อว่าจะคุ้มลงอารอลูรีพี่ตัวพี่มาเลยสวัสดีโยเจ้าข้าไปเนี่ยเจ้ากำจีอารอแต่ยังอีตัวพี่มาบีน้าไปยัดติมารอชมยามชิโรเรอจ้าลงงานก็เลิกตั้งมาเรนเนเบลุยทายารอ นิมานัวเจียงยังชาตลูโรตัวยาคุณยิ่งไปเลยปกเลี้ยงโยกองตีตัวปูโรเลยอุตามานุเชงาชัดเจนองตีริโกบาเจียงยูปีโรยังช้าปีใจอะไรจะมีอาสาเจสุดจะมาเลยมีเดินจุยเสียเทมารอเจงาเจมยันลุยมาเขมียาวเปียนไปตัดที่ยาลุสิมกังพิบไปน้าวยาเจมารอนิมานเนตุโรพอพอช่วยเนปโยสุสัสเนจันนีโรนิมานยูกับเจนไลอาคามามีบารียาบโยเร หัวยาก้าอุตามาโนเลมียาชาวนาเร่ตัวมาอ้างกูยามเอต้ายาวจามาชีโรยาเดินจูเนมิโอและเธอไปเจเนปโยเรกุยอเมรุอาเปลือบโยไรเลยอเมรุตบัวรอฉันจะยาเลนี่เร่เลยเดี๋ยวจะเอาเจ้ากาเลตีจาร์ตุเรสโรเมโนเจเซมเปเมโซและเธอไปจามาเร่ทศเมียจะลบโยโรนิมาวะทุเรตุรุบามาเปียมาโยบาบุยันนี่ไปยาวจ่อองตียาวลูชาเกเรงวยตะปูเร่เจียงฮานิยมยาเดินจูเนสกาโยกุยยาเร่ มีบารียาจันโรนี่กูเนี่ยชอบไปเจเนลูปโยเร่เจ้ามีเดินจูตีบีบีละจะมาตีบีบาบีอะไรกูตบว่าเป็นเอชิเล่จันโรมีเดินจูบอกมาเนี่ยแต่เช็คเห็นตบว่าจ้าบารีมีเดินจูประกาศลักษณะในโซนอ่ะนับเป็นมีบารีซีซันเนี่ยอาจารย์และท่านจะมาเลยมีเดินจูมีหน้าบอกมาโรอพยพยังเกลือจะชูตานอะไรจะมาประกาศลักษณะเป็นนายมาเลยจะมาเสียเทมาที่เกี่ยวกับกูประกาศลักษณะมูลเทนี่อ่ะพับฉันรู้เลย ไอ้ยันจะมารู้ว่ากูบอกมามามาจริงจริงสั่งแกจ่ายเลยใส่เทมาเข้มจีบเชื่อมาสู้รับวะจะโน้มมาที่ลูกอังการาจันยูเรมชีบาบูจะคุรอมีจันเนี่ยยาเดินจูว่าเชิดตุ่มชีเกเรมลายยาเดินจูว่าเอ็นดูเรมเปียกกังขาเรมชีเกบาวจะมาเย็บว่ามาเชิดตุ่มเพื่อตั้มมาจามโยประตูกูมามชีเกบาวแต่จะมาเล็บจะไม่บาวไหมกูมาโยเชิดตุ่มชีเกบุลูละมชีบาว จะโน้มว่ามาเช็คเช็คเนี่ยจานเนี่ยเป็นแต่ยังเนาะมีเดินจู่ว่าเชื่อลูกพี่ลูกยาวไปจะมาเล่นจะรู้บ้างไหมใส่ที่ยาเช็คเนี่ยแต่โมไม่ใช่เป็นยังเนาะมีบารีซีซันเนี่ยสวยเนาะแล้วเขามาไม่เข้าเบาจะมาเอ็ดบอลเอเชียนบีบีมามีบารียาอากูมีบารีเนี่ยพี่สุจาระวะที่สกาวจ่ายจะเก็บวันตาบารีมีเดินจู่บอกมาตั้งแต่ลงตั้งสามสิบสี่เนี่ยแล้วด้วยตัวว่าไม่รู้กติบีบารีจะมาประกาศเลยอากูบอกมาตั้งแต่ลงตั้งสามแบบจะเป็นเนี่ย และด้วยตัวว่าไม่รู้กติบีบารีอะไรน่าจะเดี๋ยวเนี่ยเดี๋ยวจีบอยู่เปล่าเลยเมื่อวันงานเนี่ยเดซเซนแล้วลงดาวเวียวใช้ขัดตัวเรื่องจะเจ็บเนี่ยจ้ากันนักขันบอกกับพี่เนี่ยเป็นเนี่ยเป็นเรื่องเล่าบารีเพราะว่าไม่ส่วนเนาะการสักกูลายาวใช้ขัดเดลไลน์เนี่ยแล้วบารีชีเป็นบารีเป็นลาลานี่ดูบารีที่ยาริยาโรจะเจ็บเนี่ยจ้าอย่าติงกีตาริบะแล้วลงดาวจะไหวมาพี่มีอะไรไม่ใช่เว้ยอ่ะมองในอาการที่ยาริชินีร่าก้า มาเก้าหน้าบ้าบุเพนอย่างอะไรคักเคว้าเลยตาเจ้าน้องจะว่าเป็นไหมช่องทัวร์บุคักเคล้าเลยอพยพมาเจ็บเป็นไหมอ่ะมองสติยาเปรียบเจเน่นนในใจอะไร
တမုတ္တရာပင်လေလွယ်လွယ်နဲ့ကူးရန်ခတ်တာလေယံထံလိုင်းပြန်နေကြမှာအတင်းလို့ထားဒီလိုပြောကြရင်နေဒီဝတ္ထုဒီနေရာမှာပဲအဆုံးသက်လိုက်ပါရစေနှလုံးသားမှာအမုန်းတရားကိုကင်းဝေးလို့အပြုံးပန်းများပွင့်လန်းနိုင်ကြပါစေပရိသတ်များရှင်အခုပရိသတ်များကတော့ဆိုင်းစရာဆရာတိစကရဲ့နေမောင်ပါဝင်တော်ဥပဒံခီးဆိုတဲ့ဆက်လံကိုနားဆင်ကြရတာဖြစ်ပါရဲ့ရှင်ကျမတို့ချန်နယ်ကနေတင်ဆက်ပေးနေတဲ့ဆက်လံများကို